Hello, chơi Ủa à? sao? Anh quên mình Trời làm ơi rồi trời. đó. Nhìn đi chơi nó bài tiếng nghe này. Để bà ta tiếng nghe này. Tình trạng. Tình Anh tính sai. trạng. Không sao ạ. Tình trạng. Nhưng mà tình trạng. Đó. Xe hình thể bộ. Chẳng. Tình trạng. Chưa chưa xem. Chưa Đi xem. xe về không? Chưa xem. Có, thôi được rồi. Sushi Sushi đó là gì? Sẽ cố gắng hiểu vậy nó. Sẽ cố gắng sửa Sushi đó là gì? Nó mình đang sơ chỉ mà nó chỉ nói được. Mùi dù đi ta bên này, chả lấy à mà, mùa gió đó mùa gió nên lấy hoa bì rồi, mùi dù đi bên này. Nó tên nên có lẽ nó Aka bị bệnh gì là Hầu xì gì đó nó bông mi cái gì là hầu xì vậy cho bị nị gì gì là hầu xì vậy ấy chả phải gì là hầu hầu xì hình thế ảo gì là hình thế ảo ấy siêu thế nó hình tượng gì là engine sản gì là engine sản gì là nó mà siêu nó rồi con khả này gì là Gracias. là mấy ông xí lá Vậy. linh ga mình khai xí lá Chị vậy chứ. mấy miếng chè xí lá Chị vậy chứ. miếng y chang xí lá Không, chị vậy chứ. phu phu tên ngầu xí lá Chị vậy. bố chỉ phiêu màu xí lá sai bố bí xe cho nên lá Chào nhau. sai bố bí xe nó số mẹ ảo cho nên lá số mẹ ảo nhé Chị vậy. Lâu chị vậy. ok tên mòn cho cho nên lá tên mòn cho cho nên lá nào tí rí ảo giao này bị lá tí ảo mình giao rồi don to ac giao này bị lá tu lên miếng thạch giao này bị lá Ok. quy an số thôn giao này bị lá Học sao? cho nó khó đấy thèm mà lấy nên mà bà đấy tụi mình là xì lá xỉu nó
ပါစီတီဗီအော်လိုင်းမကောင်းသေးလို့ပဲ။ဟောတီဗီအော်လိုင်းမကောင်းသေးလို့မရောက်သေးတာနော်ဇွန်တဲ့ကို။ဟုတ်ပြီဟုတ်ပြီ။တက်မော်ကြော်ရော။တိလားတက်မော်။ဆရာနာမည်မပါလား။နာမည်နိုးဝေးလား။မေးပတူလဲ။ညနိုးဝေးချင်းလဲ။ညနိုးဝေးနော်။ညနိုးဝေးဒီထဲမှာပါလား။ အဲ့တော့ကျွန်တော်တို့အတန်းချီလေးစားလိုက်ရအောင်နော်အတန်းနဲ့လဲခေါ်ပြီးပါပြီဆိုတော့အဲ့တော့အရင်တစ်ခေါက်တော့ဘာတွေတင်ခဲ့လဲမှတ်မိလားဘာတွေ knowledge အနေနဲ့ကျွန်တော် share လေးလုပ်ခဲ့လဲမှတ်မိလား ဟုတ်တော့အမီတို့ဂျီမီတို့ပြောပြီနော်အဲ့တော့ကျွန်တော်တို့ဒီအခုလူတန်းနေပေါ့နော်ဒီမှာရှိနေတဲ့အကြောင်းသားတိုင်းကဂျီမေးကိုတုံးတက်တယ်နော်အကုန်လုံးအောက်ဖွင့်တက်လာဂျီမေးကောက်ခွတ်တော့ပါတယ်ဟုတ်ပါတယ်နော်လွယ်ပါတယ်နော်ဂျီမေးကောက်ဖွင့်တာကကျွန်တော်တို့ဒီရင်တော့လည်းမခတ်တော့ဘူးရင်တော့ဆိုရင်ကျွန်တော်တို့ကဂျီမေးကောက်တော့ကောက်ဖွင့်ဖို့နိုင်ငံချားမှရှိတဲ့ကိုအသိတယောက်စီမှာသွ
ဲဆိုတော့ရောသိလားပြောပြဘူးတယ်ထင်ရယ်နော်ပြီးခဲ့တစ်ခေါက်ကအဲ့တော့ဂျီမေးကိုဘယ်သူကပိုင်လဲ Google Google ကပိုင်ရယ်နော်အဲ့တော့ကျွန်တော်တို့ကအင်တာနက်ပေါ်မှာကျွန်တော်တို့ကဒီကိုလိုချင်တဲ့အရာတွေပေါ့နော်ကိုစူးစမ်းလိုတဲ့အရာတွေရှာဖွေချင်တဲ့အရာတွေကိုကိုကရှာတယ်ရှာတဲ့အခါမှာဘာကိုသုံးကြလဲ Google Google ကိုသုံးကြရယ်နော်ဟုတ်ပြီ Google ကိုသုံးကြတော့ဟုတ်ပြီပေါ့နော်ဒါတစ်ပိုင်းအော်ပရမဆုံးနေနဲ့ကျွန်တော်ကွန်ပျူတာမှာဘာတွေရှိလဲဆိုတော့ဒီကောင်လေးတွေရှိတယ်ပဲဒါတွေကဘာလဲဆိုတော့ browser တွေเนาะအဲ့တော့ဒါက browser ပေါ့နောက်ကျွန်တော်တို့ Microsoft Edge ရှိမယ်တချို့တွေမှာ Firefox တို့ Chrome တို့เนาะဒီမှာရှိတဲ့ကျောင်းသားတွေအကုန်လုံးရဲ့ကွန်ပျူတာမှာ browser အသီးသီးရှိကြမှာပေါ့နော် UC browser တို့ရှိလည်းရှိမယ်အဲဒီကွန်ပျူတာလောက်ပဲမဟုတ်ဘူးဖုန်းတွေမှာလည်းရှိတယ်เนาะအဲ့တော့အဲ့ဒီ browser တွေနဲ့ဒီ Google နဲ့ကတူလားတူတယ်လို့ထင်လားအဲ့မတူဘယ်မတူဘယ်လိုကွာလဲသူ့မှာရှိရယ် function တွေကွာတယ်တဲမှာရှိရယ် function တွေကတခုတစ်ခုမတူအဲ browser နဲ့ google နဲ့နော်ဟုတ်ပြီသူ့မှာရှိတဲ့ function တွေကွာတယ်လို့ပြောရယ်နော်အဲ့တော့အမှကျွန်တော်တို့ကဒါကလေဒီ internet ဆောက်သုံးပြီဆိုတော့ကျွန်တော်နည်းနည်းမှားတတ်တဲ့အရာလေးတစ်ခုပဲအဲ့တော့ဒီ google ဆိုတာကဘယ်ကလဲဆိုတော့ဘာလဲဆိုတော့ကျွန်တော်တို့ဒီ google ဆိုတာက company တစ်ခုနော် तू ကဘာလုပ်ပေးတဲ့ company လေးဆိုတော့ဒီ service တစ်ခုပေးတဲ့ company internet နဲ့ပတ်သက်ပြီး service တစ်ခုပေးတဲ့ company အဲ့တော့ဒီ browser ဆိုတာကကြတော့ဘာလဲဆိုတော့ तू က software လေးတစ်ခုအဲ့တော့ဒီ browser ဆိုတဲ့အထက်မှာဘာတွေပါလာနိုင်တယ်လဲဆိုတော့ကျွန်တော်တို့ဒီဟိုပါပေါ့ဘာလဲ Firefox တို့နော်နောက်ကျွန်တော်ကြောက်ဘူးကြလား Chrome တို့နော်နောက်ကြောက်ဘူးကြလားဟိုပါလေဒီ Brave တို့နော်နောက်ပြန်ကြောက်ဘူးသေးလားနောက်ဟိုကလေ UC browser တို့ကြောက်ဘူးလားအဲ့ဒါတွေဟုတ်ကြောက်ဘူးနော်အဲ့ဒါတွေအကုန်လုံးကဘာတွေလဲဆိုကျွန်တော်တို့ကဒီ software လေးတွေပဲနော်ဒီ program နဲ့ရေးထားတဲ့ programming language တွေနဲ့ရေးထားတဲ့ software လေးသေးသေးလေးတွေပဲအဲ့ software လေးတွေတဲမှာအဲ့ software လေးတွေနဲ့ပတ်သက်တဲ့ feature function လေးတွေပါတယ်အဲ့တော့ကျွန်တော်တို့ကဒီ internet ပေါ်ပေါ်ပေါ့နော်ကျွန်တော် login နဲ့အရာရှာဖွေခြင်းနဲ့အရာရှာတော့မှာဆိုရင်ဘာသုံးပြရလဲဆိုတော့
ဖုန်းပေါ်မှာ browser လေးကိုကျွန်တော်ဖွင့်ပေးရတယ်။အဲ့တော့ browser ပေါ်မှာဘာတွေရှိလဲဆိုတော့ဒီလိုຢာလေးတွေရှိတယ်။နော်ဒီမှာအဲ့တော့ဒီကောင်လေးတွေကိုဘာလို့ခေါ်လဲဆိုတော့ကျွန်တော်က tab လို့ခေါ်တယ်။အဲ့တော့ကျွန်တော် tab တစ်ခုဖိတ်လိုက်ပြီးတော့ဒီထဲမှာကျွန်တော်တို့ရှာခြင်းတဲ့ຢာတစ်ခုကိုကျွန်တော်ရှာတာပေါ့နော်။ဥပမာဒီ iPhone level blue ဆိုရင်လည်း level ပေါ့နော် iPhone level ပေါ့အဲ့လိုမျိုးရှာတာပေါ့အဲ့တော့အဲ့လိုရှာတဲ့အခါကျဒီမှာ iPhone နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကြလာတယ်နော်အဲ့တော့ကျွန်တော်တို့အဓိကသွင်းလိုက်တာကဘာကိုသွင်းလိုက်တာလဲဆိုတော့ software ကိုသွင်းလိုက်တာ software ကနော် software ကိုသွင်းပြီးတော့အဓိကဘာလုပ်ပေးလဲဘာလုပ်ပေးရမလဲဆိုတော့သူကဒီ collagen နဲ့နေရာကိုရှာပေးတာအဲ့တော့ရှာတဲ့အခါမှာကျွန်တော်အရေးကြီးတဲ့ချက်ကဘာလဲဆိုတော့ဒီမှာ new tab လေးဖိလိုက်တာ ਨੇ ဒီနေရာလေးမြင်လားဒီနေရာလေးမြင်ရလားမြင်နေချက်နော်အဲ့မှာဘာရေးထားလဲជីជីလို့ရေးထားရယ်နော်အဲ့တော့ဒီမှာជីလို့ရေးထားတဲ့ခါကျရင်သူက Google မှာ Google ရဲ့ search engine ကိုတုတ်ပြပြီးရှာတာတကယ်တော့ Google ဆိုတာကဒီ software လည်းမဟုတ်ဘူးအဲ hardware လည်းမဟုတ်ဘူး तू ကဘယ်လိုပြောရမလဲ तू ကရှာဖွေပေးတဲ့ engine လေးတစ်ခုပဲကျွန်တော်တို့ဒီ browser တွေကိုအသုံးပြုပြီးတော့ရှာဖွေတဲ့ခါမှာသုံးတဲ့ engine တစ်ခုပဲ Google ဆိုတာနော်အဲ့တော့ Google ဆိုတဲ့ engine ကိုသုံးပြီးတော့ကျွန်တော်တို့ကရှာဖွေရတယ်အဲ့တော့ Google ဆိုတာဘာလဲပေါ့ Google ဆိုတာ search engine ပေါ့သိလား Google ဆိုတာ search engine ဆိုတာလေဟုတ်ပြီသိတယ်နော်သိပါပြီနော်အဲ့တော့ကျွန်တော်တို့ကဒီ Google မဟုတ်တဲ့ search engine တွေလည်းအများကြီးရှိတယ်နော်ဥပမာအားဖြင့်ကျွန်တော်တို့ဒီမှာပေါ့နော် Microsoft Bing တို့ကြောက်ဖွေးလာ Microsoft Bing ကိုကြောက်ဖွေးရှာเนาะ Bing တို့ Yahoo တို့ကြောက်ဖွေးလာ Yes အဲ့တော့ဘာရှိအောင်မလဲဆိုတော့ဒီမှာတော့ဒီထဲမှာဆိုရင်ကျွန်တော်တို့เนาะဒီမှာဆိုကျွန်တော်တို့က Data Go တို့เนาะပြီးရင်ဒီကျွန်တော်ဒီမှာအဲ Equation တို့ Start Page တို့เนาะ site ဖြစ်အများကြီးရှိတယ်အဲ့တော့အဲ့ဒီထဲမှာဘာကွာခြားချက်ရှိတယ်လဲဆိုတော့ဥပမာကျွန်တော်တို့ကຢာတစ်ခုခုပေါ့နော်အကြောင်းຢာတစ်ခုကျွန်တော်တို့ရှာမယ်ဒီ Google ပေါ်မှာပဲကျွန်တော်တို့ရှာမယ်အဲ့တော့ Google ပေါ်မှာရှာမှာဖြစ်တဲ့ကျွန်တော်ပို့ပြီးတော့တေချာပါအောင်ကျွန်တော်တို့ကဒီနေရာမှာ google.com လို့ရိုက်ထည့်လိုက်မယ်နောက် google.com လို့ရိုက်ထည့်လိုက်ပြီးတော့ဒီပုံလေးပေါ်လာမှဒါ Google လို့ပြောလို့ရတယ်နောက်ကျွန်တော်တို့ဗာလဲဆိုတော့ yahoo နော် yahoo.com လို့ရိုက်ထည့်လိုက်မယ်ဆိုရင်တော့ဒီမှာယခု site engine လေးပေါ်လာပြီအဲ့လိုပဲကျွန်တော်တို့ဟိုဘက်က equation ပေါ့နော
Hello cha la. Oh. Yes. Sorry ba no, chano ba mu ne ne ywa bi lo. Dai khana cha ba lo. Ero khuna ga pyo ba na yak wa bi le so di ma ba no, chano do equation so de di search engine ni ko tong pi lai de. No chano di browser yi ma equation so de search engine ni ko tong pi bi lo sha lai do. Tu ba cha lai so di ma. Di sa yak the lo ya de. နော်ပေါ့ချ်လေးတစ်ခုကြက်လာတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ကျွန်တော် touch bar လို့ခေါ်တယ်အဲ့တော့ကျွန်တော် yahoo မှာ
Hello, cha la. Cha ba. Okay, okay. Cha ya sha. Internet line la khana khana pye ni do le. Da ya thot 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 wa le mya di chano ma le di wifi ka le blue phi ni le ma di no. Le le ne chan wa bi si. Chu we lot ni la ma di. A le mi thot wa do le. Sa tin la le a shi pye da bo. Khana la chano sa kha pyo wa ya da wa. A so yi. Hwa lu a ti ဝင်လာလာမသိဘူးเนาะ23ရောင်ပြည့်ပါပြီဆိုတော့ကျွန်တော်အတန်းတက်မခွဲရသေးဘူးတင်ရတယောက်ဘယ်သူလဲမသိဘူးဟုတ်ချက်ကျွန်တော်ဟိတ်ထက်အောင်เนาะဟုတ်ဆက်ရပါတမီတီဗီရအောင်ပါဘယ်လိုလဲဟိတ်တီဗီတီဗီအောင်တီဗီအောင ဟုတ်ပြီနော်ကျွန်တော်အတန်းတက်ပြလိုက်ပြီနော်ဒီမှာနော်ပြပြအောင်လည်းပြလိုက်ပြီနော်အဲဆရာတမီးကရှိရ Okay ဟုတ်လားတက်မော်ကျော်ရှိလားဟုတ်ရှိရရှိရနော် Okay ဟုတ်ပြီအကုန်လုံးရှိကြတယ်အဲ့ဒီဟိုစာစာသင်တာကနည်းနည်းလေးပြောပြလိုက်မိကပြက်လိုက်ဟုတ်နေရောနော်အရှင်လေးရလာတဲ့ဒီဟိုကဝက်ဖွဲကကြောက်သွားလိုက်ဟုတ်တော့ဟုတ်နေတာပဲအဲ့တော့ကျွန်တော်တို့ခုနကပြောတဲ့ဟာလေဒီ browser တစ်ခုတည်းမှာ search engine အမျိုးမျိုးကျွန်တော်ကသုံးပြထားတယ်နော်အဲ့အထိမိလားတော့ပေါ့လားဒီမှာဆိုကျွန်တော်တို့ဒီကျွန်တော်ရဲ့ browser မှာတက်တစ်ခုဖိပြီးတော့ Google ဆိုတဲ့ search engine တွေကိုကျွန်တော်တို့ကသုံးထားတယ်နောက်တစ်ခုကဘာလဲဆိုတော့ Yahoo ဆိုတဲ့ search engine ကိုသုံးထားတယ်နောက်တစ်ခုကဘာလဲဆိုတော့ Equestria ဆိုတဲ့ဒီ search engine ကိုသုံးထားတယ်အဲ့တော့ဒီထက်မှကကျွန်တော်တို့ search engine တွေကတော့အများကြီးရှိသေးတယ်နော် DataGo တို့ဘာလို့ရှိသေးရဲ့နောက်ဟိုဟာကြားဘူးလား Onion တို့ကြားဘူးလား Tor browser တို့ဘာလို့ကြားဘူးလား Onion တို့ဘာလို့ကြားဘူးလား No ကြားဘူးဒီမှာအထာမမြင်ဘူးလားတက်တော်နီပုံလေးနဲ့လေဒီလိုအမျိုး Tor browser တို့ Onion တို့နော်အဲ့တော့ဟိုဟာကြားဘူးလားကျွန်တော်တို့ဒီ website ဆိုတာကြားဘူးလားကြားဘူးလေနော် web page တွေဆိုလည်းကြားဘူးလေနော်အဲ့တော့ကျွန်တော်တို့ dot web ဆိုတာရောကြားဘူးလားဒါမျိုးကြားဘူးလား dot web ဆိုကြားဘူးလေနော် yes ဒီ dot web ဆိုတာကကျွန်တော်တို့ဒီကျွန်တော်အခုပေါ့ဗျာတကယ်တကယ်တမ်းပေါ့နော်အင်တာနက်ပေါ်မှာ website တွေအများကြီးရှိတယ်အဲ့ဒီ website တွေကိုကျွန်တော်တို့ကရှာဖွေတဲ့နေရာမှာဗာနဲ့ရှာဖွေလဲဆိုတော့ကျွန်တော်တို့ search engine တွေကိုသုံးပြုပြီးတော့ရှာဖွေတယ်အဲ့တော့ဒီတိုင်းရိုးရိုးရှာတဲ့နေရာမှာကျွန်တော်တကယ်အင်တာနက်ကြီးမှာအင်တာနက်ကြီးကဒီလောက်ပဲရှိတယ်ဆိုရင်ပေါ့ဒါကြီးကအင်တာနက်ကြီးဆိုချူကြပါဆိုဗျာနော်အဲ့တော့အဲ့လိုရှာဖွေနေမှာ user name ရှာရင်ကျွန်တော်တို့ဒီလောက်ပဲရတယ်ဒီအပေါ်ပိုင်းလောက်ပဲအပေါ်ရန်လောက်ပဲရတယ်နော်အဲ့နောက်မှာအများကြီးရှိသေးတယ်ကျွန်တော်ဒီအောက်မှာလေဆိုလိုချင်တာကကျွန်တော်တို့တမ်းမန်ကရှာခံရှာမယ်ဆိုရင်အင်တာနက်ရေဒီလောက်အပေါ်ရန်ပုံမှန်ပဲသူကရှာသွားတာအသေးစိတ်ဒီတိတိသူကရှာမသွားဘူးအဲ့ကျွန်တော်တို့မသိတဲ့ဒီ dot web ပုံမှန်ဘာတွေရှိတယ်လဲဆိုတော့ဒီမူကြီးစေဝအယောင်းဝယ်တို့နော်လက်နက်မော်ကိုကိစ္စတို့နော်နဝီကြိုင်အမျိုးမျိုးပေါ့နော်လောင်ကစားကိစ္စတို့စသဖြင့်အဲ့လိုမျိုးဟာတွေပေါ့နော်မတမာတဲ့ဒီဒုစရိုက်မှုတွေဘောင်းစုရှိတယ်ဒီ dot web မှာအဲ့မှာဒီ dot web ကိုတော်တော်တန်တော့မသုံးကြဘူးအဲ့တော့သုံးမယ်ဆိုရင်လည်းကျွန်တော်တို့ဒီလိုရိုးရိုး browser တွေကိုသုံးလို့မရဘူးခုနကပြောတဲ့ဒီ Tor browser ဆိုတဲ့ဟာရှိတယ်နော်အဲ့တော့ Tor browser မှာကျွန်တော် search engine က Onion ဆိုတဲ့ search engine ကိုသုံးတယ် Onion ဆိုတာချက်တော်နီပေါ့နော်ကျွန်တော်တို့ပြောမယ်ဆိုရင်အဲ့တော့ဒီပုံလေးမှာပြထားတဲ့ဒါလေးအဲ့ဒီပုံစံလေးနော် search engine ဆိုတော့ဒီဟာပေါ့နော်ဒီသင်္ကေတလေးနဲ့ပေါ့နော် Google နေရာမှာဒါလေးစာသွိုးသွားတာပေါ့အဲဒါပေမဲ့လေဒီ Tor browser မှာကျွန်တော်တို့က geo browser နဲ့တူတူပဲเนาะကျွန်တော်ခုဒီမှာရှိတဲ့ဒီမှာတွေ့ရတဲ့လိုမျိုးပဲဒီ touch bar လေးတစ်ခုပါမယ်เนาะပြီးကျွန်တော် search ဆိုတဲ့ဒီမှန် blue လေးပါမယ်ဒီလောက်ပဲတူတူပဲဒါပေမဲ့ကွာသွားတာက sharp ဖြစ်တဲ့ result တွေကအများကြီးထွက်လာတာအဲ့တော့ကျွန်တော်တို့ကအဲ့မှာဒီ search engine တွေအမျိုးမျိုးကိုသုံးပြီးတော့ကျွန်တော်လက်တွေ့ကြကြ share ကြည့်မယ်ဘယ်ကောင်ကပို့ပြီးတော့ကောင်းတယ်လဲဆိုတာလေเนาะအဲ့တော့ share ကြည့်မယ်ဗျာ
ဒီမှာကျွန်တော် CNN ဆိုပြီးတော့ရှာကြည့်မယ် CNN interview ကြားဘူးလား CNN interview ဆိုတာလေကြားဖို့ပါတယ်ဟုတ်ပါကြားဖို့ရနော်အဲ့တော့ CNN interview လို့ကျွန်တော်ရှာကြည့်မယ်အဲ့တော့အဓိကကျွန်တော်ဘာအဖြေတွေထွက်လာတယ်လဲဆိုတော့အဓိကမကြည့်ဘူးဒီနေရာလေးကြည့်မယ်ဘယ်လောက်ထွက်လာလဲနော်ဒီမှာ3 billion နော်ဒီ1 billion အဲတသန်းနီးပါးတော့ထွက်လာတယ်ပေါ့နော်တသန်းကျော်အဲတန်းတစ်ထောင်တော့ထွက်လာတယ်သတ်သတ်ထောင်လာဒီမှာခု10ရာထောင်เนาะသန်းသက်ထောင်ထွက်လာပေါ့အဲ့တော့အဲ့လိုထွက်လာတော့ကျွန်တော်ဒီပုံစံပဲเนาะဒီဟာပဲဒီစာလုံးကိုပဲကျွန်တော်တို့ယဟုမှာသွားရှာကြည့်မယ်ဘယ်လောက်ထွက်လာလဲယဟုမှာ300 million ချောเนาะအဲ့တော့ဘယ်ကောင်ပုံများလဲ Yahoo ဘယ်လဲဒီမှာလေကျွန်တော်တို့ကြည့်လေတရားကြည့်လေဘယ်ဟာပုံများလဲ Google နဲ့ Yahoo နဲ့မှာဘယ်ဟာ Google ကပုံများတာပေါ့အဲ့လိုပဲကျွန်တော် quick search ကိုပဲလေဒီစာလုံးပဲကျွန်တော်ရိုက်ပြီးရှာကြည့်မယ်နော် quick search မှာအောက်မှာသွားကြည့်ရအောင်နော်ဘလောက်ထွက်လဲ equation မှာ85ကျော်ရှိနော်ဒီလောက်ပဲထွက်တယ်အဲ့တည်းကြောင့်ကျွန်တော်တို့ Google ကဒီနှစ်ခေတ်မှာလူသုံးများလာရခြင်းဖြစ်တယ်အဲ့တော့အကုန်လုံးက search engine တွေပဲဘာကွာသွားတာလဲပေါ့အဲ့တော့ search engine ရဲ့နောက်မှာဘာရှိလဲဆိုတော့ဒီ web crawl ဆိုတဲ့ program လေးတစ်ပုဒ်ရှိတယ် program ဆိုတာရောကြားဘူးလား program လေး web crawl ဆိုတဲ့ program တစ်ပုဒ်စီရှိတယ်search engine တိုင်းမှာเนาะအဲ့တော့အဲ့ဒီ web crawl ဆိုတဲ့ program တစ်ပုဒ်ရှိတယ်အဲ့ Google မှာရှိတဲ့ web crawl ရဲ့နာမည်ကဘာလို့ခေါ်လဲဆိုတော့ spider လို့ခေါ်တယ်ရမယ်เนาะအဲ့ program နာမည်ကိုကျွန်တော်ဘာလို့ခေါ်လဲ spider လို့ခေါ်တယ်เนาะအဲ့တော့ဒီနေရာမှာကျွန်တော် web crawl အကြောင်းလေးနည်းနည်းလေးရှင်းပြချင်တယ် web crawl ဆိုတဲ့ဒီ program ကเนาะ web crawl လို့နာမည်ပေးထားတဲ့ program ကဘာလဲဆိုတော့ website တွေမှာကျွန်တော်ဒီဆွဲယူတယ်ဆိုတဲ့အဓိပ္ပာယ်တက်ရောက်တယ်သူကနော်ဒီဆွဲယူတဲ့ program ပေါ့ကျွန်တော်တို့ user တွေကနေပြီးတော့ internet ပေါ်ကို data တွေချက်လက်တွေကိုနေ့စဉ်နဲ့များကျွန်တော်တင်တယ်တင်တဲ့ဟာတွေကိုသူကဆွဲယူတယ်နော်ကျွန်တော်တို့ Google ပေါ်မှာနော်ပြောချင်တာကဗျာကျွန်တော်တို့ကဒီ Google ပေါ်မှာအရာတော့တစ်ခုခုရှာလိုက်တယ်ရှာလိုက်တဲ့ဟာကို Google ကပြန်ထုတ်ပေးတာမဟုတ်ဘူး user တွေချင်းချင်းကပြန်ထုတ်ပေးတာအဲ့တော့ Google ကဘာလုပ်ပေးတယ်လဲဆိုတော့အဲ့ဒီ user တွေတင်လိုက်တဲ့ဟာတွေအကြောင်းအရာတွေနဲ့ပတ်သက်တဲ့ဟာတွေကိုသူကပြန်ပြီးတော့စီတယ်နော်ဒီဇာတ်ရိုက်တစ်ခုရှာလိုက်တယ်ဗျာဒီဇာတ်တခုဆက်လိုက်ပြီးတော့ဥပမာ A ဆိုရင် A နဲ့ A တန်းနဲ့တူတာသူစီချလိုက်တယ်။နောက် B ဆို B တန်းအဲ့လိုစီချလိုက်တယ်။စီချလိုက်ပြီးတော့နောက် user တယောက်ကနေပြီးတော့ကျွန်တော်တို့တခုခုရှာလိုက်တယ်ဆိုရင်သူ့ရဲ့ဇာတ်ထဲမှာ index သွားထောက်တယ်။ဟောဒီစာလုံးဒီ keyword ပေါ့ဥပမာခုနက CNN ဆိုတဲ့ keyword နဲ့ပတ်သက်တဲ့ဟာတွေကဘယ်နေရာမှာရှိတယ်လဲပေါ့။နောက်အဲ့တော့ရှိတဲ့နေရာကသူကဘာပြန်လုပ်ပြီးလဲဆိုတော့ပြန်ပြီးတော့ redirect ပြန်လုပ်ပေးတယ်။နော်လမ်းကြောင်းသူကလမ်းတက်ပေးလိုက်တာပေါ့နော်အဲ့လိုမျိုးတက်ပေးပြီးအဲ့လိုမျိုးရှာပေးတာ။အဲ့တော့ဒီမှာကျွန်တော်တို့ကြည့်လိုက်မယ်ဗျာ။ဒီမှာကြည့်လိုက်မယ်ဆိုရင hello ကြားရလားဟုတ်အင်းလူကတော့နည်းကြားလူကတော့နည်းနည်းမှောင်သွားပြီမိဖြစ်သွားပြီဆိုတော့မှောင်သွားပြီအဲ့လိုပဲနော်အနောက်ချက်တွေတားဝင်နေခုနကကျွန်တော်လေဘယ်ထိမိလဲကျွန်တော်ပြောခဲ့တဲ့အထဲမှာလေ web crawl ဆိုတဲ့ဟာလေကြလိုက်မယ်ဆိုရင်ဘာ web crawl ပ
ဘယ်လိုဘယ်လိုရှားလိုက်မယ်ဆိုရင်ရှင်းပြပါအဲသူကဗောနော်ကျွန်တော်တို့ user ကနေပြီးတော့တခုခုရိုက်ထည့်လိုက်တယ်ဗျာအဲခုနကလိုမျိုး CNN ဆိုတဲ့ဒီစာလုံးတစ်လုံးရိုက်ထည့်တယ်အဲ့တော့ CNN ဆိုတဲ့စာလုံးနဲ့ပတ်သက်တဲ့ဟာတွေကိုသူကလိုက်ထောက်ပြီးတော့နေရာဗောနော်ဒီ CNN နဲ့ပတ်သက်တဲ့ဟာတွေကဘယ်နေရာဘယ်မှာရှိတယ်ဆိုပြီးတော့နှမ်းပြီးတော့လမ်းကြောင်းသူကတက်ပြလိုက်တာအဲ့လိုသဘောလိုမျိုးအဲ့တော့ကျွန်တော်တို့ဒီမှာရှာလိုက်တယ်ဗျာရှာလိုက်တဲ့ဟာမှာဒီမှာပေါ့ကျွန်တော် CN နဲ့ပတ်သက်တဲ့အချက်လက်တွေကြားလာတယ်ဒီမှာအချက်လက်နဲ့အချက်လက်ဘီလီယံနဲ့ချီပြီးတော့ကြားလာတယ်အဲ့တော့ဒီအချက်လက်တွေအကုန်လုံးက data တွေမဟုတ်သေးဘူးဒါကကျွန်တော်တို့သူ internet ထောက်ပြထားတဲ့ဟာတွေပဲဒီအဲ့တော့အဲ့ဒီထဲမှာကျွန်တော်တို့ကကိုရှာချင်တဲ့ကိုကြည့်ချင်တဲ့အရာကိုဒီလိုထောက်ပြီးကြည့်လေမှာသူအထဲ website ကိုရောက်တာသူကဒါတွေကဘယ်လိုပြောရမလဲဒီတပိုင်းတစ္ဆာပဲရှိသေးတယ်သူကတပိုင်းတစ္ဆာပဲဒါ Google မှာရှိတဲ့တပိုင်းတစ္ဆာကိုသူကပြန်ထုတ်ပေးတာအဲ့ဒီဟာတွေထဲမှာကိုကရွေးပြီးတော့နော်ဒီမှာရှာဖွေတဲ့ရက်လက်ပေါင်းဒီတော့နော်ဘီလီယံနဲ့ချီပြီးတော့ရှိတယ်ဒီဒီလောက်ထဲမှာမှကိုကနော်ကိုရှာချင်တဲ့ဟာကွက်တီပေါ့နော်လိုက်နီးဆက်ပေါ့နော်ကွက်တီနီးဆက်တူတဲ့ဟာလေးကိုကျွန်တော်တို့ကလိုက်ပြီးတော့ထောက်ပြီးတော့ရှာကြည့်လိုက်မှအแทးကိုကျွန်တော်ရောက်သွားတယ်သူ့ရဲ့ website ထဲကိုရောက်သွားတာဒါဆိုကျွန်တော် YouTube ထဲကိုရောက်သွားတာပေါ့အဲ့တော့ဒီ data ချက်လက်တွေကျွန်တော်ရလာတဲ့ data ချက်လက်တွေဒီဘာတွေလဲဆိုတော့လူတွေကနေပဲကျွန်တော်တို့တင်ပေးထားတဲ့အချက်လက်တွေပဲဥပမာကျွန်တော်တို့ဒီ Facebook account ပေါ့နော် Facebook account မှာကျွန်တော်ဘာတင်လဲဆိုတော့ဓာတ်ပုံတင်တယ်နော်တပ်ပုတ်တင်တယ်နံပါတ်တွေရိုက်တယ်နံပါတ်ထက်တယ်အဲ့ဒါတွေကိုကျွန်တော်တို့ကဘယ်ကပြန်စုလဲဆိုတော့ Facebook server ကနေပြန်စုတယ်နော်အဲ့တော့စုတာတဲ့ဟာမှာကျွန်တော်တို့ပြန်ရှာမယ်ဆိုရင် Facebook ပေါ်မှာကျွန်တော်နံပါတ်နဲ့ရှာတယ်ခုနောက်ပိုင်းဆိုရင်ကျွန်တော်တို့ကဒီတငငင်းတယောက်ကိုရှာမယ်ဆိုရင်နံပါတ်တစ်ခုတည်းကျွန်တော်ရိုက်ပြီးရှာတာမလိုတော့ဘူး location တွေမှာရိုက်ထည့်ပြီးရှာလို့ရတယ်ဥပမာဒီဒဝဲမှာပေါ့နော်ကျွန်တော်ရဲ့ account ကို add ချင်တယ်ပေါ့ add ချင်နေဆိုရင်ကျွန်တော်နံပါတ်ရိုက်ထည့်လိုက်တယ်ပြီးရင်ကျွန်တော်ဒဝဲဆိုရဲ့ location တွေကယူပစ်လိုက်တယ်အဲ့မှာမှကျွန်တော်နဲ့တကြောင်နဲ့ဆိုရင်နော်တကြောင်နဲ့တက်နေတယ်ကျောင်းတူတူတက်နေတယ်ဆိုရင်အဲကျောင်းတူတူတက်နေတဲ့သူတွေကိုကျွန်တော်တို့ကလိုက်ပြီးတော့ဒီအဲ့ဟာတွေပါရေးပစ်လိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့လူတွေကဘာလုပ်လဲဆိုတော့အဲ့လိုမျိုးအချက်လက်တွေကိုဘယ်လိုပြောမလဲကိုကဟိုဒီဘယ်လိုပြောမလဲလိုက်ပြီးတော့ပေးနေတယ်ပေါ့နော်မထင်မှတ်ပဲနဲ့လိုက်ပြီးတော့ပေးနေတဲ့သဘောလိုမျိုးဖြစ်နေတယ်ဥပမာကျွန်တော်တို့ Facebook account မှာဆိုရင်နံပါတ်တင်တယ်ပြီးရင်ကျွန်တော်တို့ bio နဲ့ပတ်သက်တဲ့အကြောင်းအရာတွေတင်တယ်ဘယ်ကြောင်းမှာတက်လဲဘာလက်မှတ်တွေရခဲ့လဲစသဖြင့်အဲ့လိုအချက်လက်တွေတင်တယ်ဘယ်သူနဲ့ကျွန်တော်တို့ angry message လုပ်ခဲ့လဲเนาะဘယ်သူနဲ့ကျွန်တော်တို့ကဒီ relationship တွေ check ခဲ့လဲအဲ့ဒီအကြောင်းအရာအချက်လက်တွေကကျွန်တော်တို့ဒီဘက်က user တွေနဲ့ဒီ Google တို့ဘာတို့ဘက်ကနေပြန်ပြီးတော့ share ကြည့်တဲ့အခါကျရင်အဲ့ဟာတွေအကုန်လုံးပြန်ထွက်လာတာအဲ့သဘောပဲအဲ့တော့အဲ့ဒီအချက်လက်တွေကပြောမယ်ဆိုဗျာလူတယောက်မှာတစ်ခုစီရှိမယ်အဲ့တော့အဲ့ဒီအချက်လက်တွေအကုန်လုံးကဘာတွေလဲဆိုတော့ပြတ်ကျင်းနေတယ်ဒီအပြကျင်းနေတဲ့အချက်လက်တွေကိုတော့သူကဘာလုပ်လဲဆိုတော့ဒီတူရဆုပြီးတော့ခေါင်းစဉ်တစ်ခုတည်းအောက်သူကထက်လိုက်တာအဲ့တော့ခုနကကျွန်တော်တို့တစ်ခုခုရှာမယ် CNN နော် CNN ဆိုတော့ CNN နဲ့ပတ်သက်တဲ့အချက်လက်တွေအများကြီးပြကျင်းနေတယ်အဲ့ဟာကိုသူက Google ကနေပြီးတော့သူကပြန်ဆုပေးထားတယ်ဘာနဲ့ဆုပေးထားလဲဆိုတော့ခုနကပြောတဲ့ web crawl ပေါ့နော် web crawl program spider လို့ခေါ်တဲ့ web crawl program လေးတစ်ခုနဲ့သူကဆုပေးထားတယ်ဆုပေးထားတဲ့ဟာတွေမာသူကတခြား search engine တွေထက်ပိုပြီးတော့အားသာချက်ရှိတဲ့အကြောင်းကိုကျွန်တော်တို့ Google ကိုလူသုံးများလာရခြင်းဖြစ်တယ်ရမယ်နော်အဲ့တော့အားလုံးက Google account ရှိလား Gmail account ယူရှိကြလားရှိပါတယ်ဟုတ်ပါတယ်ရှိတယ်နော်ရှိတယ်နော်အော် Gmail account တစ်ခုဖွင့်ပြီးသွားရင်ဒါတွေအကုန်လုံးသုံးလို့ရတယ်ဆိုတော့ရောသိတယ်နော်ဟုတ်ဒါကြီးနော်ကျွန်တော်တို့သုံးလို့ရတယ်နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါတွေကိုသိပြီးပါပြီဆိုရင်အခုတခါမှာကဘာအကြောင်းပြောမလဲဆိုတော့ဒီ Google မှာဒီစာလုံးကြားဘူးလား Yes sir Google head Google head ဆိုတာဘာကိုပြောတာသိလားဘာကိုပြောတာလဲသိလားမသိမသိဘူးเนาะကြားတယ်ကိစ္စမရှိဘူးအဲ့တော့ရင်ဒီစာလုံးเนี่ยအဓိပ္ပာယ်စင်တကူရှိသေးတယ်ဒါရောကြားဘူးလား No မကြားဘူးเนาะမကြားဘူးเนาะ Okay ຢ່າပြီးအဲ့စီကျွန်တော်နောက်တစ်ခုထပ်ပြောမယ်ดาวจับปูล่ะจับปูจับปูล่ะเบลอจับปูเลยบาดิจับปูเลยจับปูกูเกมมาเบลอหลั่วแฉ่ดิชื่อเลยรู้ทินเลยจับปูดิจับปูจับปูเลยเนาะเออกูเกมมาแล้วตัวหลั่วแฉ่ดิชื่อดิเออไอ้หลั่วแฉ่ดิก็ตะเนียอะพี่ Google Help หลุเลยขอเลย Google Top หลุเลยขอเลยตนเราไอ้หลั่วแฉ่ดิกูเบมาตั้วจี้ลงได้เลยสิแล้ว Google เนี่ย Advanced สุดะဟာ Google ရဲ့ secret တစ်ခုပဲ
ဒီမှာကျွန်တော်တို့ဘာရှိမလဲဆိုတော့ ADVAN เนาะကျွန်တော်ဒီမှာအရင်ဆုံး google.com လို့ရေးလိုက်เนาะကျွန်တော်တခြား search engine ပြောင်းထားမှာဆိုရင်လူကြီးเนี่ยမတွေ့မှာဆိုလို့ဒီမှာဒီလိုပုံစံမျိုးပေါ်လာမှာသူက google search engine ကိုအသုံးပြနေတယ်လို့ကျွန်တော်ကသိရမှာเนาะအဲ့တော့အမှားကျွန်တော်တို့ advanced search လို့ရိုက်ထည့်ကြည့်မယ် advanced search လို့ရိုက်ထည့်ကြည့်တဲ့ခါကျရင်ဒီလိုဟာလေးတွေပေါ်လာတယ်အဲ့တော့ url နဲ့ကျွန်တော်တို့တစ်ခုခုရှာမှာဆိုရင်ဘယ်လိုမျိုးရှာလဲဒီတိုင်းပဲရိုက်ပြီးရှာလဲရင်ဝင်လား hello ဘယ်လိုမျိုးရှာလဲဘာမှကျွန်တော်ဒီတိုင်းရိုက်ပြီးတော့ရှာလိုက်တာဟုတ်လားဟုတ်အဲ့တော့ရိုက်ပြီးရှာတဲ့ခါမှာကျွန်တော်တို့စာကြောင်းရှိဆိုရင်ရောဘယ်လိုဖြစ်မလဲဥပမာအဲဒီလိုပေါ့နော်ကျွန်တော်တို့ PRETTY pretty gay ဆိုရင်ရောဘယ်လိုဖြစ်မလဲထင်တယ်နောက်ကျွန်တော်တို့ဒီเนาะไอ้ไอ้หลุมนี้สิเนาะบาผิดมั้ยทีนี้ดีออกก็ห่าเลย pretty girl ถ่ายไปแล้วเนาะดี glass girl โยยีไล่บาผิดมั้ยทีนี้ glass สุดาเราแม่มันโทรทาบ่าတော့ girl สุดาก็มิงเกลีบ่อ่ะไอ้ไอ้หลุมนี้ชะไล่บาดิยัดล่ะมั้ยทีนี้แม่มันปุ๋นเนี่ยมิงเกลีแม่มันปุ๋นเนี่ยมิงเกลียัดล่ะมั้ยโหลทีนี้เนาะอ่ะ Google ก็แหละไอ้หลุมเราก็ glass girl โยย้ายแท้ไล่ไปสุอย่างตัวอ่ะบาโกตั้วชะไปเลยสุတော့ตู้เยดีเสียแท้มาบ่เนาะตู้เยဆာဗာထဲမှာရှိတဲ့ဘာလို့သွားချလိုက်ရော glass ဆိုတဲ့ပတ်သက် glass နဲ့ပတ်သက်တဲ့စာလုံးအကုန်လုံးသူကသွားဆက်ထုတ်တယ်။ gain နဲ့ပတ်သက်တဲ့စာလုံးအကုန်လုံးသူကသွားဆက်ထုတ်တယ်။အဲ့တော့ကျွန်တော်တို့ဒီမှာလက်ထက်ကြည့်မယ်နော်။ဒီနေရာမှာ GNA SS က GIRL gain class gain အဲ့လိုရိုက်ထည့်လိုက်တော့ကျွန်တော်တို့အဖြေကိုမကြည့်ဘူးနော်။အဲအဖြေမဟုတ်ဘာရလာလဲမကြည့်ဘူးဒီ result ကိုကြည့်ကြည့်မယ်ဘယ်လောက်ရလာလဲ။အများကြီးရလာတယ်နော်။ဟုတ်ပြီ။ပြီးဒီမှာပေါ့ကျွန်တော်တို့ပုံတွေကိုကြည့်မယ်ဆိုရင်မျက်မှန်ပုံတွေပါတယ်ဒီမှာမိန်ကလေးတွေပုံတွေလည်းပါတယ်အဲများသောအားဖြင့်အဲမိန်ကလေးတွေတော်တော်များများမျက်မှန်တက်ထားတယ်เนาะမျက်မှန်မတက်ထားတဲ့ဒီဂဲပုံတွေလည်းပါတယ်เนาะအဲ့တော့အဲ့မှာဒီ advanced search ထဲမှာမရှိလဲဆိုတော့ is it what or free ဆိုတဲ့အားရရှိတယ်အဲ့ထဲကိုကျွန်တော်တို့ glass gay လို့ရိုက်ထည့်ကြည့်မယ်ဒါဆိုရင်အဖြေကဒီနှစ်ခုမှာဘလောက်กว่าပါလဲဒီကောင်ဒီအားဆိုဘလောက်ရှိလဲလေးသိန်းကျော်ဘယ်လောက်ရှိလဲလေးသိန်းကျော်ပဲရှိတယ်เนาะဒီမှာဘယ်လောက်ရှိလဲအများကြီးရှိတယ်လေးသိန်းထက်ပိုတယ်ပေါ့ဟော sorry ဟုတ်တယ်เนาะဘာကွာသွားတာလဲပေါ့ကျွန်တော်ကြည့်ဖို့လိုတယ်အဲ့တော့ဒီမှာကျွန်တော်တို့ glass ဆိုတဲ့စာလုံးတစ်လုံး GNAS glass မြန်မာ gay ဆိုတာလဲကျွန်တော် noun စာလုံးတစ်လုံးအဲ့တော့အဲ့လို noun နေအကုန်လုံးကျွန်တော်တို့ကသူကလိုက်ကြည့်တာ Google က search engine ထဲမှာ noun တစ်လုံးသူကတစ်ဖြတ်ယူလိုက်တယ်အဲ့တော့ကျွန်တော်တို့ကအဲ့လိုမျိုးမဟုတ်ဘူးအတွဲလိုက်ရှာခြင်းနဲ့ဆိုရင်ဘာလို့ရလဲဆိုတော့ဒီမှာကျွန်တော်တို့ကအဲ့ဒေါင်းတွဲလုံးကိုဒါပဲကုတ်နော်မြက်တောင်ဖိပိတ်နှစ်ခုရဲ့ဂျားတဲ့ကိုထည့်ပေးရတယ်အဲ့တော့ဒီ advanced search မှာဆိုရင်ဒီဟာပေါ့အဲ့တော့ဘယ်သူမှကျွန်တော်တို့ဒီတကယ်တကယ် internet ပေါ်မှာအကြောင်းအရာတစ်ခုခုကို share တော့မှာဆိုရင်ဒီ advanced search ကြီးကိုဖွင့်ပြီးဘယ်သူမှတကယ်က share မနေဘူးကျွန်တော်တို့ကဒီလိုမျိုးအလွယ်ဆုံးတယ်နော်ဘာကွာွားလဲဆိုဒီမှာပြမယ်ဒီ glass scale ကိုရိုက်ထည့်လိုက်တယ်နော်ဒီမှာကျွန်တော်တို့ဒါပဲကုတ်နဲ့ရိုက်ထည့်လိုက်တယ်အဲ့တော့ကျွန်တော်တို့ဒီ advanced search ကြီးကိုကျွန်တော်မဖွင့်ဘူးဒါပဲကုတ်ကျွန်တော်တို့စားတယ် GNA SS က GIR ကပြီးဒါပဲကုတ်လေးကျွန်တော်ပြန်ပြလိုက်တယ်အဲ့တော့ခုနက advanced search တဲ့မှာရှာတဲ့ဟာနဲ့တူတူပဲနော်ဒီမှာ၄သိန်းကျော်ပဲရတယ်အဲ့တော့ဒီမှာကျွန်တော်တို့ကဒီလိုမျိုး glass gay လို့ရိုက်ထည့်လိုက်မှသူကမျက်မှန်ရောမိန်ကလေးရောပါတယ်ဆိုတဲ့အုပ်စုတစ်ခုလုံးသူကတွဲလုံးသူကဒီလိုနှစ်ခုလုံးပါမှသူကဆွဲထုတ်တာအဲ့အတွက်ကျွန်တော်သူမှာ result ကကိုရှာပေးတဲ့ result ကနည်းပါတယ်နော်ရမယ်နော်အဲ့တော့ကိုရှာချင်တဲ့အရာနဲ့ပို့ပြီးတော့နီးစပ်အောင်ရှာနိုင်တယ်ပေါ့နော်အင်တာနက်ပေါ်မှာဗျာဒီတစ်ခုခုရှာလိုက်မယ်ဆိုရင်ရလာတဲ့အကြောင်းအရာတွေကအများကြီးပဲအဲ့ဒီအကြောင်းအရာအများကြီးကိုကျွန်တော်တို့ကလိုက်ပြီးတော့တစ်ခုချင်းစီဖတ်နေမယ်ဆိုရင်အချိန်တအားကြာသွားလိမ့်မယ်အဲ့တော့လောက်ရလို့ရတဲ့နည်းလမ်းကတစ်ခုပဲရှိတယ်ကျွန်တော်တို့ရှာချင်တဲ့အကြောင်းအရာနဲ့ပတ်သက်တဲ့နော်ဘက်ကိုပတ်သက်တဲ့ဘက်ကိုအသေးစိတ်ရှာမယ်ပေါ့ဥပမာမိန်ကလေးတစ်ယောက်ကိုရှာမယ်ဆိုခဲပေါ့အဲ့တော့အဲ့မိန်ကလေးထက်မှာကျွန်တော်တို့စပင်းတူတူလေးနဲ့မိန်ကလေးကိုရှာမယ်ဆိုရင်အဲ့ကျွန်တော်တို့ short hair ခဲပေါ့နော်အဲ့တော့အဲ့လိုအဲ့ဒီမှာမှကျွန်တော်မပြည့်စုံသေးဘူးဆိုရင်တော့မျက်မှန်တက်ထားတဲ့ဇေမီတူတူနဲ့မိန်ကလေးကိုရှာမယ်အဲ့လိုမျိုးပေါ့နော်ကျွန်တော်တစ်စစ်စစ်အဲ့လိုမျိုးရှာသွားလို့ရတယ်အဲ့လိုရှာသွားတဲ့နေရာမှာကျွန်တော်တို့ကတချောင်းလုံးရိုက်ထည့်သွားမယ်ဆိုရင်သူကတစ်ခုချင်းစီလည်းဆွဲထုတ်တာအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီလို
ဒါပဲကုတ်လီထဲမှာထက်ပြီးတော့ရေးလိုက်မယ်ဆိုရင်ဒီတစ်ထွဲလုံးသူကသွားဆက်ထုတ်တာတစ်ထွဲလုံးဆက်ထုတ်ရတဲ့ကြောင့်မသူကနေသွားတာဒီတစ်ထွဲလုံးပါမှာသူကဆွဲထုတ်တာခုနဟာကျတော့ဒီကဆိုတဲ့စာလုံးပါတဲ့ဟာနော်မျက်မှန်ဆိုတဲ့ဟာလည်းဆွဲထုတ်မယ်ခဲဆိုတဲ့ဟာလည်းဆွဲထုတ်မယ်အကုန်လုံးဆွဲထုတ်ရတဲ့ကြောင့်မသူကဒီတော့များလာတာရမလားမတူဘူးနော်ဒီနှစ်ခုကဒီနှစ်ခုကသူကရှာဖွေရမယ့်ဟာကွာမျက်မှန်နဲ့ပတ်သက်တဲ့ဟာတွေလည်းပါလာမယ်မိန်းကလေးနဲ့ပတ်သက်တဲ့ဟာတွေလည်းပါလာမယ်ဒီကြောင့်ကနှစ်ခုလုံးဆိုတော့ရောရတော့အကုန်လုံးများသွားတော့ကွာပို့ပြီးတော့များလာတယ်အာဒီမှာကျတော့တစ်ခုတည်းပဲရမယ်နော်သဘောပေါက်တယ်နော်ဒီဟာလေးရှင်းရလားဟယ်လိုကျမရယ်ဟုတ်ကဲ့ရှင်းနော်အဲ့တော့ဒါဒီတစ်ချက်ပြီးသွားပြီဆိုရင်နောက်ထပ်တစ်ချက်အဲ့တော့နောက်တစ်ချက်ကဘာလဲဆိုတော့ကျွန်တော်ဒီ advanced search ထဲမှာပဲเนาะကျွန်တော်တို့ဒီ on နဲ့ share တာ on နဲ့ share တာကကျွန်တော်ဗာလဲဆိုတော့တစ်ခါကြည့်ရင်ကျွန်တော်တို့မှာဒီ wall hire တူတဲ့စကလုံးနှလုံးကိုကျွန်တော်တို့တုံးရမယ့်အနေအထားတွေရှိတယ်เนาะဥပမာဒီအင်္ဂလိပ်စာမှာဆိုရင်လေဘယ်နှမျိုးရှိလဲသိလားအင်္ဂလိပ်စာဘယ်နှမျိုးရှိလဲ Hello ကြားဘူးလားNo. No. အင်္ဂလိပ်စာနှစ်မျိုးရှိတယ်လို့ပြောရင်ရောယုံလား။ရတယ်မယုံဘူးဆိုရင်ရတယ်ကိစ္စမရှိဘူးကျွန်တော်တက်တဲ့ထောက်ထားနဲ့ပြောပြချင်းလို့။မယုံ။ယုံနေဆိုရင်မယုံဘူးပေါ့။မယုံဘူးနော်။ယုံနေ။တကယ်တော့အင်္ဂလိပ်စာကနှစ်မျိုးရှိတယ်။နော်ဘာနဲ့ပါလဲဆိုတော့ကျွန်တော်တို့ကဒီဟာ Yeah. နော်အဲ့တော့ကျွန်တော်တို့အကြောင်းလုံးကလေဒီသူငယ်တန်းကနေဒီအခုတက်လာခဲ့တဲ့မြတ်အတန်းနေထဲမှာသင်တဲ့စာတွေကဘာလို့သင်နေသင်နေဘာအဓိကထားပြီးသင်နေတယ်ဒီအသုံးလုံးကိုသင်တာလားဒီအသုံးလုံးကိုဟုတ်တယ် UK UK အသုံးလုံးကိုအဓိကထားပြီးသင်တာကျွန်တော်တို့ဒီသူငယ်တန်းကနေဘောနော်ဒီအခု9တန်းလောက်မှန်တကယ်10တန်းလောက်ထိဘောနော်ဒီ UK အသုံးလုံးကိုသင်တာဒါပေမဲ့တက္ကသိုလ် level ကိုရောက်လာပြီးနိပညာပိုင်းတွေကိုသွားလာပြီးဆိုရင်ဘာသင်ရလဲဆိုတော့ကျွန်တော် US ကိုသင်ရတယ်အ US ကိုသင်ရတယ်ဆိုတာထက်ဒီနိပညာပိုင်းပေါ့เนาะကျွန်တော်တို့ကျောင်းမှာဆိုရင်တက္ကသိုလ်တက်တယ်ဗျာတက္ကသိုလ်တက်တော့တက္ကသိုလ်မှာသင်တဲ့ပြဋ္ဌာန်းစာအုပ်တွေကဘယ်ကလာတဲ့စာအုပ်တွေလဲဆိုတော့ US ကလာတဲ့စာအုပ်တွေเนาะကျွန်တော်တို့ကဒီကွန်ပျူတာတို့အင်ဂျင်နီယာတို့အဲ့ဘက်ကိုသွားတဲ့သူတွေကဒီပြဋ္ဌာန်းစာအုပ်တွေဝယ်ရတယ်လေအဲ့တော့အဲ့ပြဋ္ဌာန်းစာအုပ်တွေတော့အများစုက US ကလာတဲ့စာအုပ်တွေဖြစ်နေပြကြမလို့ဒီထဲမှာ3လုံးတွေက US 3လုံးတွေဖြစ်ကုန်တယ်ဟုတ်ပြီเนาะအဲ့တော့အဲ့မှာအခေါ်အဝေါ်လေးတွေအပြုံးလေးတွေလीအခေါ်အဝေါ်လေးတွေ3လုံးလေးတွေရောမြင်ဘူးကြလားဘလူကွာပါလဲဆိုတာလေ yes ညဘူးလား yes เนาะအဲ့လိုမျိုးပဲကျွန်တော်တို့ခါလေကြာရင်เนาะမိန်းကလေးတယောက်ကိုကျွန်တော်တို့လှတယ်လို့ပြောတယ်လှတယ်လို့ပြောတဲ့နေရာမှာဗျာအဲ pretty လို့ပြောတဲ့ဟာလည်းရှိတယ် beautiful beautiful လို့ပြောတဲ့ဟာလည်းရှိတယ်အဲ့တော့အဲ့စာလုံးနှလုံးကတူတူပဲဒါပေမဲ့ကျွန်တော် pretty လို့ရိုက်တယ်လေ p နဲ့စတဲ့เนาะ PRETTY ဆိုတဲ့ keyword နဲ့စတဲ့ဒီ PRETTY ဆိုတဲ့စာလုံးနဲ့ပတ်သက်တာပဲဆက်ထုတ်လိုက်မယ်ပြီးဒီဘက် beautiful နဲ့ပတ်သက်တဲ့ဟာတွေသူကအကုန်လုံးခြံခဲ့မယ်ကိုလိုချင်တဲ့ဟာအကုန်လုံးမရနိုင်ဘူးအဲ့ဒါကြောင့်မကျွန်တော်တို့နှစ်ခုလုံးကိုကျွန်တော်တို့ကဒီ wall to ရဲ့ຢာနှစ်ခုလုံးကိုကျွန်တော်တို့ကတပြိုင်တည်းဆွဲထုတ်ခြင်းနဲ့ဆိုရင်ဒီ all ကိုသုံးရတယ်ဒီ advanced search ထဲမှာเนาะ all ကိုသုံးရတယ်အဲ့တော့ဒီ all ကိုမသုံးခြင်းဘူးဆိုရင်ဒီထဲမှာကျွန်တော်တို့လာရှာမယ်ဆိုရင်လည်းရတယ်ဒါပေမဲ့နော် beautiful pretty ပေါ့နော်ဒါကြီးကျွန်တော်ယူလိုက်မယ်ပြီးရင်ဒီမှာ girl ကဲနော်ဒါမျိုးကျွန်တော်ယူလိုက်မယ်အဲ့တော့ဒါမျိုးကြီးလိုက်မယ်ဆိုကျွန်တော်ဘာပေါ်လဲဆိုတော့ဩခဏနော်ဒီမှာဒီထဲမှာရေးရတယ်ရှုပ်တယ်နော်ကျွန်တော်ဒီဘက်ကနေရေးပြမှာဗျာဒီမှာဒီလိုမျိုးပြီးရေး54 or pretty gay လို့ရေးလိုက်ရင်တူတူပဲဒီတန်းမှာရေးလိုက်တာ ਨੇ เนาะအဲကျွန်တော်ဒီ advanced search တန်းမှာလည်းသူကဒီဘက်မှာရေးထားတယ်လေ type or တဲ့เนาะ or ကိုရေးပါတဲ့ between တဲ့ဒီ what စာလုံးတွေရေးချမှာတဲ့အဲ or ကို or ရေးပါတဲ့ဥပမာအဖြစ်ဒီလိုမျိုးသူကပြထားတယ်အဲ့တော့အဲ့ဒီ or ရေးတဲ့နေရာမှာ or ကိုကျွန်တော်တို့က or ဆိုတဲ့စာလုံးကိုကျွန်တော်တို့ကအကြီးရေးရမယ်အသေးစွာကြီးလို့မရဘူးเนาะရမယ်เนาะအဲ့တော့အဲ့ဒါကိုကျွန်တော်တို့ကကြည့်မယ်ဒီဘက်မှာအော်နဲ့ချလိုက်တော့ကျွန်တော်ဒီမှာကြက်လာတယ်เนาะဒီတော့အများကြီးကြက်လာတယ်ဒီမှာ beautiful to pretty to ပတ်သက်တဲ့ဟာတွေအကုန်လုံးကြက်လာတယ်
ဒီကကကျွန်တော်တို့ကဒီဝါဟာရတူတဲ့စကားလုံးနေဒီမှာကျွန်တော် practical ရေးရတဲ့အချင်းရော video vlog ကလေးရေးရတဲ့ဒီ official HD movie တွေရောအကုန်လုံးဒီမှာလာကြလာတယ်ရမယ်နော်ဒီသဘောတရားကိုအဲ့တော့နောက်ထပ်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ non auditory တဲ့ non auditory ဆိုတာကတခါတလေကြာရင်ကျွန်တော်တို့ရှာဖွေတဲ့အဖြေတွေမှာကိုမလူချင်တဲ့အဖြေတွေလိုမျိုးပါလာတတ်တယ်ဥပမာကျွန်တော်တို့ကဒီ Apple ပေါ့ Apple Watch နော် Apple Nike ဆိုပြီးကျွန်တော်ရှာကြည့်မယ်အဲ့လိုရှာတဲ့အခါမှာဒီမှာ Apple Watch Series 7တဲ့နော်အဲ့တော့ Series 7ဆိုတဲ့ဟာလေးကျွန်တော်တို့ကခြံခဲ့ကျင်နေဆိုရင်ဒီမှာအနှုတ်လက္ခဏာလေးဘေးကထားလိုက်အနှုတ်လက္ခဏာလေးထားပြီးတော့ SERIES Series 7ဆိုပြီးကျွန်တော်ရိုက်ထည့်လိုက်ဒါဆိုရင် Under the check ခောက်လိုက်မယ်ဆိုရင်အဲ့ Series 7ဆိုတဲ့ဟာလေးပြောက်သွားလိမ့်မယ်ရမလားအဲ့တော့အဲ့မှာမှာကျွန်တော်တို့ကဒီမလူချင်တဲ့ဟာလေးပေါ့နော်ပုံမှန်ဒီ SE နဲ့ဒီဟာပေါ့နော်ဒီဒီဟာကြီးတစ်ခုလုံးကျွန်တော်မလူချင်ဘူးရတယ်။နောက်မလို့ခြင်းဘူးဆိုကျွန်တော်ဒီမှာ copy ကူးလိုက်။ပြီးရင်ဒီ back ဘေးမှာကျွန်တော်တို့ကတစ်ချက် speed တနေရာချအနှုတ်လက္ခဏာလေးထားပြီးရင် control v ပေါ့ဒါမျိုးကျွန်တော်တို့ enter နှိပ်လိုက်။ဒါစင်ဒီမှာအဲ့ခုနကဟာကြီးပြတ်သွားလိမ့်မယ်။နောက်ဒါကတော့ကျွန်တော်တို့ကိုကဗျာဒီ Google ပေါ်မှာအကြောင်းအရာတွေရှာထုတ်လိုက်တယ်။ရှာထုတ်လိုက်တာမှာအကြောင်းအရာတွေအများကြီးပွားထားနေအောင်ထွက်လာတယ်။ထွက်လာတဲ့ဟာတွေထဲမှာကိုလိုချင်တဲ့ဟာနဲ့နှိဆက်အောင်ကျွန်တော်တို့ live ပြီးတော့ဒီဖယ်ထုတ်ပြတာမလိုအပ်တဲ့ဟာတွေအကုန်လုံးဖယ်ထုတ်ပြတဲ့သဘောလိုမျိုးเนาะအဲ့ဒီဖယ်ထုတ်တဲ့ဟာကိုကျွန်တော်တို့ကဒီအပြင်မှာသုံးမယ်ဆိုရင်ဘာသုံးလို့ရလဲဆိုတော့အနှုတ်ဆိုတဲ့သင်္ကေတလေးကိုသုံးရတယ်ဆိုတော့ကျွန်တော်တို့မလိုချင်တဲ့စာလုံးတွေမလိုချင်တဲ့ website တွေအဲ့ဒါတွေကိုကျွန်တော်ကအနှုတ်လေးထားပြီးတော့ကျွန်တော်ခံပေးလိုက်မယ်ဆိုရင်အဲ့ဒီဟာတွေအကုန်လုံးသူကပြတ်သွားတာကိုရှာတဲ့ဖြည့်ထဲမှာအဲ့တော့ဒီဘက်က advanced search ထဲမှာဆိုရင်တော့ကျွန်တော်ဒီလိုမျိုးရှာလို့ရတယ် advanced search ထဲမှာဆိုရင်ကျွန်တော်တို့ဒီမှာအဲနော်ဒီမှာကျွန်တော်ဘာအောင်နှုတ်ထားလဲဆိုတော့ series 7ကိုနှုတ်ထားတယ်เนาะဥပမာကျွန်တော်တို့ဒီမှာဘာရှာမလဲဆိုတော့ Apple Watch ဆိုပြီးကျွန်တော်ရှာလိုက်မယ်နော်ကျွန်တော် Apple ကတလုံး Watch ကတလုံးဖြစ်နေတော့လေ Easy Watch နဲ့ရှာမယ်เนาะ Apple Watch ဆိုရှာလိုက်မယ်ရှာလိုက်တော့ဘာထွက်လဲဆိုတော့ဒီမှာ series 7ဆိုပြီးသူကထွက်တယ်เนาะအဲ့တော့ Apple Watch ကို series 7ဆိုတဲ့ဟာကိုကျွန်တော်တို့ကနော် series 7ဆိုတဲ့ဟာတော့ဒီနေရာမှာကျွန်တော်တို့ရိုက်ခဲ့မယ်ပြီးရင် enter နှိပ်မယ်ဒါဆိုရင်ပြောက်သွားတယ်မြင်ရလားတူတူပဲเนาะဒီမှာ series 7ရောသူကဖျောက်တာအဲ့တော့ series 7ရောသူကဖျောက်တာဖြစ်တဲ့ဒီမှာကျွန်တော်တတိတစ်ခုထားရမှာဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဖျောက်စီချင်းတဲ့ဟာဆိုရင် speed တွေခံပြီးတော့အများကြီးရေးလို့ရတယ်ဒါပေမဲ့ကတ်ပြီးတော့ရေးရမှာပေါ့ကျွန်တော်တို့ကရမယ်เนาะအဲ့ဒါမှဒီမှာကျွန်တော်တို့ဒီမှာ series 7ကိုဖျောက်လို့ဖြစ်တယ်မဟုတ်ဘူးဆိုရင်ကျွန်တော်တို့ series space တစ်ချက်ချလိုက်ပြီး7ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်က series ကိုလည်းဖျောက်တယ်7ကိုလည်းဖျောက်တယ်ဆိုပြီးဖြစ်သွားမှာပေါ့ရမယ်နော်အဲ့တော့ကျွန်တော်တို့တစ်ခုတတိယလာလို့လေဒီတဲမှာလေတိုင်ပင်ရိုက်တာအဆင်ပြေရဲ့လားတိုင်ပင်မကျွမ်းကျင်တဲ့သူတွေရှိလားကွန်ပျူတာကိုခုမှစသုံးမှုတဲ့သူတွေရှိလားဟယ်လိုကြားလားအကုန်လုံးလားဒါမှမဟုတ်သုံးဘူးကြရလားကွန်ပျူတာလေသုံးဘူးကြရလားဆိုတော့ဖြစ်လို့မေးတာပါကျွန်တော်ဒီတိုင်ပင်တွေဘာတွေလက်ကြည့်ဘူးကြရလားကျွန်တော်ကအခုအရှိကနေပြောတော့လေတိုင်ပင်တွေဘာတွေဟိုမလက်ကြည့်ဘူးဆိုရင်လေနည်းနည်းလက်ကြည့်ပေးကြနော်နည်းနည်းမြန်အောင်မြန်လာအောင်လေကျွန်တော်တို့ကကွန်ပျူတာကိုသုံးပြုတ်ပြီးတော့စာသင်ကြားရတော့မယ်ဆိုတော့လေနော်အဲ့တော့တိုင်ပင်ဘယ်မှာလက်ကြည့်ရမယ်ဆိုတော့တည်လားတည်ပါရဲ့နော် mouse VFA ကိုတော့ရှိမှထင်တယ်နော်ကျွန်တော်ကွန်ပျူတာဝယ်ပြီးသွားတာနဲ့ကွန်ပျူတာဆိုင်ကလည်းတွင်းပေးလိုက်ပါပါ mouse VFA ကိုတော့လက်ကြည့်ပေါ့နော်ရမယ်နော်ဟုတ်ကဲ့ okay နည်းနည်းတော့လက်ကြည့်ပေးပုံမှန်လေးလက်ကြည့်ပေးဗျာကျွန်တော်ဆိုရင်ဒီတိုင်ပေးလက်ကြည့်တာလေတပတ်လောက်ဝယ်လက်ကြည့်လိုက်ရတယ်နော်တော်တော်လေးကျွမ်းသွားတယ်နောက်မှကျွန်တော်တို့ပြင်းတဲ့ခါမှထပ်ပြီးတော့သွားလက်ကြည့်တာဒီမှာဒါရှိတယ်နော် mouse VFA ကိုရှိတယ်မရှိတဲ့သူဆိုရင်ကျွန်တော်ကိုဒီ Viber ကနေနည်းနည်းလာပြောပေးနော်ကျွန်တော်ဒီ software ကို down ပြီးတော့ download လုပ်ရတဲ့ link လေးပို့ပေးမယ်နော်ဟုတ်ကဲ့ okay okay ဒါဆိုရင်ကျွန်တော်တို့ advanced search ထဲမှာအခုပြောရတဲ့အရာလေးရှိတယ်ပေါ့နော်ဘာလဲဆိုတော့ double click ထဲကိုထည့်တယ်ဆိုတဲ့အချက်ရယ်နော်ကိုမလိုချင်တဲ့ဟာကိုကျွန်တော်တို့ကအနှုတ်လက္ခဏာလေးနဲ့ခြံခဲ့တယ်ဆိုတဲ့အချက်ရယ်နောက်ပြီးတော့ wire တူတဲ့စကလုံးလေးကိုကျွန်တော်တို့က on နဲ့ခံပြီးရှာတယ်ဆိုတဲ့အချက်ရယ်ပေါ့နော်ဒါကကျွန်တော်5မိနစ်လောက်ခြေပြီးမယ်ကိုတခုခုရှာကြည့်ပြော့နော်အဲ့အားတွေအသုံးပြုပြီးတော့ကိုရဲ့ကွန်ပျူတာမှာလေတခုခုရှာကြည့်နော်ဒီဟာဒီ keyword လေးတွေကိုအသုံးပြုပြီးတော့
ဒီပြန်ဒီလိုလေးွာ laptop မရဒီပြန်နေလားချော့ပြီနေโอเคโอเคရတယ်เนาะအဲ့ညီမကခဏဟိုကလေဖုန်းဘယ်တော့ကြောင်မလဲတူတူပဲเนาะရှာလို့ရပါတယ်တကယ်လို့စမ်းသရှိတော့ရှာကြည့်ပါလားအဲ့ဖုန်းဘယ်တော့ကြောင်မလဲဟုတ်โอเคโอเคHello. ဆမ်းမိကြပြီလား? Oh. Okay, okay. အဲ့တော့ဆမ်းပြီးွားကြပြီဆိုရင်ကျွန်တော်တို့နောက်ထပ်နောက်ထပ်3လေးခုတော့ဆက်သွားမှာပေါ့နော်. 3လေးခုသွားတော့ပြန်ပြီးဆမ်း3လေးခုသွားပြီးတော့ပြန်ပြီးဆမ်းအဲ့လိုလုပ်မှရမယ်နော်. အဲ့ဒါမှနည်းနည်းမှတ်မိမယ်. ဟုတ်ကျွန်တော်ပြောတာပဲလည်းပြီးတော့နားထောင်နေဆိုရင်အင်္ဂလိပ်လေးပဲနော်.အဲနောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့က number ranging from တဲ့နော် number ranging from ဆိုတာကဘာလဲဆိုတော့ကျွန်တော်တို့
จ้องหยาตะคุกๆชามั้ยเปียไอ้ไอ้จ้องหยาสิဥပမာเนาะဒီတဲမှာလည်းပြတ်ထားတယ်ဘယ်နဲ့ကီလိုဂရမ်ဘယ်နဲ့ဘယ်နဲ့ကီလိုဂရမ်ဂျာเนาะဒါကကျွန်တော်တို့ပေါင်သင်္ကေတပေါ့ဘယ်နဲ့ပေါင်နဲ့ဘယ်နဲ့ပေါင်ဂျာ2010ကနေ2017ဂျာအဲ့တော့ကျွန်တော်တို့ရှာကြည့်မှာဗျာဥပမာ the free mass เนาะ the free smart percentအင်းမြန်မာပေါ့။နော်မြန်မာဒါမှမဟုတ်ရင်လည်းတဘောပေါ့နော်။အဲ့တော့ဒီနာမည်ကျော်ကြဆုံးပုဂ္ဂိုလ်ပေါ့။ဘယ်ခုနှစ်ကနေဘယ်ခုနှစ်ကြာလဲဆိုတော့ကျွန်တော်က2010ကနေ2020ကြာနာမည်ကျော်ကြတဲ့ပုဂ္ဂိုလ်တွေကဘယ်သူတွေလဲပေါ့။အဲ့တော့ကျွန်တော်ကြည့်လိုက်တော့ဒီမှာလေအောင်လအဆန်းတို့နော်ဂျန်နရယ်အောင်ဆန်းတို့နော်ဒီမှာနာမည်တွေထွက်လာတယ်မြင်ရလားဒီပုဂ္ဂိုလ်တွေနေမဲ့ထွက်လာတယ်เนาะအောင်ဆန်းစုကြည်တို့မရရเนาะဟုတ်ပြီเนาะအဲ့တော့နောက်တစ်ခုကဘာလဲဆိုကျွန်တော်တို့ကဒီအကြောင်းအရာတခုထက်ခုထက်ရှာမှာပေါ့เนาะအဲ့အကြောင်းအရာကဘာလဲဆိုတော့ iPhone ပေါ့ iPhone ပေါ့เนาะ iPhone ကိုကျွန်တော်တို့ကဒေါ်လာ500ကနေဒေါ်လာထောင်ချားမှာရှိတဲ့ iPhone ကိုရှာမယ်ဆိုရင်ကျွန်တော်ဒီလိုမျိုးရှာလို့ရတယ်။အဲ့ဒါဆိုရင်ကျွန်တော်ဒီမှာဒေါ်လာ500ကနေဒေါ်လာ1000ချားမှာရှိတဲ့နော် chip pad laptop တဲ့နော်ဒါ iPhone တွေကို तू ကပြနေတယ်ဒီမှာလဲ laptop တွေ iPhone တွေပေါ့နော် तू အကုန်လုံး तू ကဆက်ထုတ်ပြလိုက်တယ်။မြင်ရနော်အဲ့တော့အဲ့လိုဆက်ထုတ်ပြတဲ့ခါမှာကျွန်တော်တို့ကဒီ advanced G တဲ့ကိုပဲကျွန်တော်ကလိုက်ပြီးတော့ရှာနေရတာအဆင်မပြေဘူး။အဲ့တော့သူ့ရဲ့ဒီစာရေးပုံရေးသားနီး keyword လေးကိုကျွန်တော်မှတ်ထားလိုက်မယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်ရှာချင်တဲ့အရာတစ်ခု rain တစ်ခုရဲ့ကြားမှာ dot dot ဆိုပြီးခံထည့်လိုက်ရဲ့အဲ့တော့ဒီဟာကိုကျွန်တော်သဘောပေါက်သွားပြီဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့နောက်ထပ်အကြောင်းအရာတစ်ခုထပ်ရှာမယ်အဲ့ဒါကဘာလဲဆိုတော့ဒီ the history ပေါ့နော်ကျွန်တော်တို့တမိုင်းကြောင်းပေါ့ the history of Burma ပေါ့နော်အဲ့အကြောင်းကိုရှာမယ်အဲ့တော့ခုနှစ်ကဘယ်နှစ်ခုနှစ်ကနေဘယ်နှစ်ခုနှစ်ကြာရှာချင်တာလဲဆိုတော့1910ကနေเนาะကျွန်တော်တို့1960เนาะဒီ1900ဟုတ်ကဲ့ပြောပါ50လို့ပြောရှင်အဲ့တော့50ကို60လေးလေးမှာနော်ကျွန်တော်တို့1960ကြာတိုင်းမှာရှိတဲ့ဒီတမန်ချောင်းကိုရှာမယ်ဆိုရင်ဒီမှာကျွန်တော်ဒေါက်တာကိုထည့်ပြလိုက်တယ်เนาะအဲ့လိုနီးနေကျွန်တော်တို့ကကိုလိုချင်တဲ့အဖြေတွေကိုပို့ပြီးတော့ကြစ်ကြစ်လေးလေးဖြစ်အောင်ရှာထုတ်လို့ရတယ်ဆွဲထုတ်လို့ရတယ်အော်ဒီမှာကျွန်တော်အဲ့လိုလုပ်လိုက်တော့အဖြေကဒီလောက်ထွက်လာတယ်ဒါမှမဟုတ်ကျွန်တော် the history of Myanmar လို့ရိုက်ထည့်လိုက်မယ်ဆိုရင်တော့အများကြီးကျလာမှာပေါ့နော်ပွားထားပြီးတော့ကျလာမှာပေါ့ဒီလိုမျိုးလုပ်လိုက်ရင်တော့ကျွန်တော်ဒီအချင်းချုံတွေပဲသူကကျလာလိမ့်မယ်ဒီဂျားထဲမှာဖြစ်ခဲ့တဲ့ကိစ္စလေးကိုနော်ရမယ်နော်အဲ့တော့ဒီဖြစ်ခဲ့တဲ့ကိစ္စတွေကိုတင်ထားတယ်ဆိုတာကလည်းကျွန်တော်တို့က broker တို့ဘာတို့ကနေပြီးတော့တင်ပြထားတဲ့အကြောင်းအရာတွေပဲကျွန်တော်တို့ဒီမှာလာပြီးပေါ်ပေးတာပဲအဲ့တော့ကျွန်တော်တို့ကအင်တာနက်မှမရှိသေးတာလေဖတ်ပြီးတော့ပြန်ပြီးတော့တင်ပေးထားတဲ့ဘောပါပဲဒါတော့နော်အဲ့လိုတင်ပေးလိုက်ချင်အဖေလဲသူတို့ကဒီအင်တာနက်ကအဲ့ဒါကြောင့်လည်းပို့ပြီးတော့ဝင်ဖြစ်လာတာနော်အသုံးလို့မရှိမဖြစ်လို့ပဲဖြစ်လာတာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီ broker တို့ဘာတို့ကလဲဒီမရှိသေးတဲ့အကြောင်းအရာတွေကိုသူတို့ကလိုက်ချပြီးတော့တင်တယ်ဗျာတင်တော့အဲ့ဒါကြီးကိုလူတွေကလာကြည့်ကြတယ်လာကြည့်တော့သူတို့ကပတ်စံရတယ်ဒီသူတို့တင်တဲ့ website ပေါ်မှာလာကြည့်ရင်လူပနေရောက်ကြည့်ရင်ပတ်စံရတယ်ပတ်စံဘလောက်နော်လူပရောလူဝါဗီဒီယို live ဘယ်နှခုကြရင်ဘလောက်ဆိုတာရှိတယ်အဲ့တော့ broker တိုင်းကတော့ရတာတော့မဟုတ်ဘူးအဲ့တော့အဲ့လိုမျိုးရလာအောင် user ရတာပေါ့နော်မနေ့တော့ user ရတာပဲဒါကတော့ဒီထိန်းရတာပေါ့အဓိကတော့ user engagement ပေါ့နော်ဒီ user ကပြောမယ်ဆိုဗျာ user ကဒီနေ့10ရောက်ဝင်နေနောက်နေ့ရောက်100ဝင်နေနောက်နေ့မှာ200ဝင်နေဒီလိုမျိုးဆိုရင်တော့မရဘူးသူက user ကိုပြန်ပြီးတော့ထိန်းရတယ်အဲ့တော့ထိန်းနိုင်မှုအတွက်လည်းပုံမှန်တင်ပေးနေဖို့လိုတယ်ပေါ့ရမယ်နော်ဒါကြောင့်ကျွန်တော်တို့ကဒီ internet ပေါ်မှာအကြောင်းအရာတွေကအားလုံးနှိပါရှိနေတာနော်အားလုံးလိုလိုအောင်ရှိနေတာဟုတ်ပြီကျွန်တော်နောက်ထပ်တမျိုးသွားမယ်အဲ့တော့နောက်ထပ်တမျိုးကကြတော့ဗာလဲဆိုတော့
ဒီဒီနာမ rain နဲ့ရှာတာမဟုတ်ဘူးသူက language နဲ့ရှာတာအဲ့ကျွန်တော်တို့ကအကြောင်းအရာတစ်ခုဒီမှာရှာလိုက်ပြီဆိုရင်ဒီမှာ result ကဒီလောက်ကျလာတယ်အဲ့တော့ဒီဒီ result တွေအကုန်လုံးကကျွန်တော်တို့အင်္ဂလိပ်လိုကြီးပဲရေးနေမယ်ဆိုတော့မဟုတ်ဘူးအချို့ဟာတွေကတည့်လိုရေးရင်ရေးရမယ်အချို့ဟာတွေကကျွန်တော်ရုရှားတို့တချို့ဟာတွေကမြန်မာတို့နော်ဒါမျိုးကြီးကျွန်တော်ရေးရင်ရေးရမယ်အဲ့တော့အဲ့ဒီမှာကျွန်တော်တို့နိုင်ငံသီးသီးကနေပြီးတော့သူတို့ကဘရိုကာသီးသီးရှိမယ်ဗျာနိုင်ငံသီးသီးကဘရိုကာသီးသီးရှိမယ်အဲ့ဒီဘရိုကာသီးသီးကနေပြီးတော့လဲသူတို့ရဲ့ national language ပေါ့နော်သူတို့ရဲ့ဘာသာစကားတွေနဲ့လောက်ထားတဲ့ website တွေအများကြီးရှိနိုင်တယ်အဲ့အဲ့အများကြီးကိုသူကသိမ်းကျုံပြီးတော့ဒီလိုမျိုးသူကလာပြတာအဲ့တော့ any language ဆိုရင်တော့အကုန်လုံးသူကသိမ်းကျုံပြီးပြထားတာပေါ့အဲ့တော့ any language ဆိုတဲ့နေရာမှာကျွန်တော်တို့က language တစ်ခုပြောင်းလိုက်မယ်ဘာ language ပြောင်းလဲဆိုတော့နော် Japanese ဆိုပြီးတော့ကျွန်တော်ပြောင်းကြည့်မယ်နော် Japan လို့ပါတော့ဒီ internet လေးကြည့်မယ်နော်အမအန်တာနီလေးကြည့်မယ်။ဒါဆိုကျွန်တော်ဂျပန်စာနဲ့ပဲကြာလာတယ်။ဒီမှာ result မပြတော့ဘူး။နည်းနည်းပဲရှိတော့လို့ကြာလာ။ဟုတ်။နော်အဲ့တော့အဲ့လိုမဟုတ်ဘူးကျွန်တော်တို့ကဒီမှာဂျပန်စာနဲ့မကြည့်ချင်ဘူး။ကိုရီးယားစာနဲ့ကြည့်ချင်တယ်။ရသေးတယ်ဒါတော့ကျွန်တော်တို့ဒီမှာ Korean ဆိုတဲ့ဟာကိုယူပြလိုက်။ပြီးရှာလိုက်။နော်အဲ့တော့အဲ့ဘာသာစကားလိုက်ရွေးတဲ့ဟာကျတော့ဒီအထက်မှာကျွန်တော်တို့ keyword အနေနဲ့မပါလာဘူး။ Advanced Search တဲ့မှာဝင်ပြင်ပြီးလုပ်မှရမယ်။ဒါကြတော့လေเนาะဒါအများစုကတော့သုံးမသုံးဖြစ်ပါဘူးဒါကိုလေတကယ်တိတိကျကျကျွန်တော်တို့ရှာချင်တယ်ဆိုတဲ့အချိန်မှာတော့ဒီ advanced search ကိုဖွင့်ပြီးတော့ဒီ language တွေပြောင်းရှာကြည့်ပေါ့เนาะဒီတော့တန်ဝင်ချင်နေမှာကြတော့ကျွန်တော် any language နဲ့ထားပြီးသုံးတာပို့ပြီးတော့ကောင်းပါတယ်နောက်တစ်ခုကဘာလဲဆိုတော့ region เนาะ region မှာလည်းကျွန်တော်အများကြီးရှိတယ်ဒီကိုရှာဖွေတဲ့အကြောင်းအရာဒီဘယ်နိုင်ငံဘယ် region မှာတင်ထားတဲ့အကြောင်းအရာတွေကိုအဓိကရှာကျင်လဲဥပမာကျွန်တော်ကအိန္ဒိယကနေတင်ထားတယ်ဗောနော် history of the history of Burma ဆိုတဲ့ဟာကိုအိန္ဒိယနိုင်ငံမှာတင်ထားတဲ့အကြောင်းအရာကိုကျွန်တော်ရှာကျင်တယ်အဲ့ဒါဒီမှာကျွန်တော်အိန္ဒိယဆိုတဲ့ဟာကိုယူပြလိုက်နော်အိန္ဒိယနိုင်ငံကတင်ထားတဲ့အကြောင်းအရာကိုရှာကျင်နေဆိုရင်အိန္ဒိယကိုယူပြပြီးပါဆိုရင်ကျွန်တော်တို့ကအိန္ဒိယန်ဗောနော်အဲ့ဒါကိုယူပြပြီးပါဆိုတော့ဒီမှာကြည့်လိုက်မယ်ဆိုရင်အိန္ဒိယနိုင်ငံကလူတွေ sorry နော်ဒီမှာ iPhone ဖြစ်သွားပြီမထောင်းနေဆဲပေါ့နော်ဒါဆိုကျွန်တော်ကအိန္ဒိယနိုင်ငံကလူတွေဘရိုကာတွေကနေပြီးတော့တင်ပေးထားတဲ့ website တွေကျက်လာလိမ့်မယ်ဒီမှာအကုန်လုံးတော့မကျက်လာဘူးပေါ့နော်အဲ့တော့စာအုပ်တွေပေါ့နော်အိန္ဒိယနိုင်ငံကထုတ်ထားတဲ့ဒီစာအုပ်တွေဘာတွေကျက်လာမယ်ဟုတ်ပြီကျွန်တော်နောက်တစ်ခုကဘာလဲဆိုတော့ anytime ပေါ့နော်အချိန်ကိုလည်းကျွန်တော်က update အချိန်တွေကိုလည်းကျွန်တော်တို့ကကိုလိုသူတို့စစ်ထုတ်ပြီးတော့ရှာလို့ရတယ်ဥပမာကျွန်တော်တို့က CNN ရဲ့ interview တွေနဲ့ပတ်သက်တဲ့ဟာတွေရှာခြင်းနဲ့နော်မြန်မာနိုင်ငံမှာ CNN interview တဲ့အကြောင်းအရာတွေရှာခြင်းနဲ့အဲဆိုရင်ကျွန်တော်က CNN interview ပေါ့အဲ့တော့အချိန်ကဘယ်ကနေဘယ်ထိလဲဆိုတော့ကျွန်တော်တို့ကဒီအကြောင်းအရာတွေကိုကျွန်တော်ဖြတ်လိုက်မယ်နော်ဒီတိုင်းဆိုတဲ့နေရာမှာကျွန်တော်တို့ကလွန်ခဲ့တဲ့တစ်ဖက်ကနော်လွန်ခဲ့တဲ့တစ်ပတ်ကဟာကိုကျွန်တော်ရှာမယ်ဒါမှမဟုတ်ကျွန်တော်တို့24နာရီနော်လွန်ခဲ့တဲ့24နာရီကမြန်မာနိုင်ငံမှာအင်တာဗျူးထားတာရှိလားကျွန်တော်ရိုက်ပြီးတော့ရှာကြည့်မယ်မရှိဘူးနော်မရှိဘူးဆိုတာဒီလာပြနေတယ်ကျွန်တော်ရှိမရှိတော့မသိသေးဘူးရှိတယ်နော်မနက်ကတော့ကျွန်တော်မြန်မာဆိုပြီးတော့ရေးလိုက်တော့သူကတခြားနိုင်ငံမှာရောက်နေတဲ့မြန်မာတွေနဲ့အင်တာဗျူးတဲ့အကြောင်းအရာတွေပါပါမယ်ထင်တယ်ဒီထဲမှာနော်ဒီမှာကျွန်တော်တို့ကဒါပဲရှိတယ်24နာရီဒီမှာကျွန်တော် 20 hour go လို့နော် Facebook လိုမျိုးပဲကျွန်တော်တို့ဒီမှာ 50 hour go လို့နော်နောက်ပြီးကျရင်ဒီမှာ90မဟုတ်ဘူးနော်ဒါအဲ့လိုမျိုးကျွန်တော်တို့ဘေးမှာနိုင်လေးတွေပြရလိမ့်မယ်နော် 60 hour go လို့ရမယ်နော်အဲ့တော့အဲ့လိုမျိုးမဟုတ်ဘူးကျွန်တော်တို့ကနောက်တစ်ခါကဒီလွန်ခဲ့တဲ့တပတ်ကပါတော့24နာရီမှုပဲနဲ့ပြီးခဲ့တဲ့24နာရီမှုဝင်လောကန်တပတ်ကဟာရှာခြင်းနဲ့ဆိုရင်ဒီမှာကျွန်တော်ရှာလို့ရတယ်ဒီမှာ keyword အနေနဲ့ကတော့ဘာမှပြောင်းလဲမှုမရှိဘူးအဲ့လိုဟာမျိုးကျွန်တော်ရှာခြင်းနဲ့လိုအပ်လာပြီဆိုရင်တော့ဒီ advanced search ကြီးကိုဝင်ပြီးတော့ရှာပေါ့ရမယ်နော်ဒါကကျွန်တော်တို့ပ
ြီးခဲ့တဲ့ဒီတစ်ပတ်တည်းမှာတင်ခဲ့တဲ့ဟာပေါ့အဲ့လိုမဟုတ်ဘူးကျွန်တော်တို့ကဒီပြီးခဲ့တဲ့တစ်လကတင်ခဲ့တဲ့ဟာတွေကိုကျွန်တော်ဆွဲထုတ်ခြင်းနဲ့ဆိုရင်ဆွဲထုတ်လို့ရတယ်။နောက်ကျွန်တော်တို့ပြီးခဲ့တဲ့တစ်နှစ်ကတင်ခဲ့တဲ့ဟာတွေကိုဆွဲထုတ်ခြင်းနဲ့ဆိုရင်ဆွဲထုတ်လို့ရတယ်။နောက်ကျွန်တော် any time လို့ဆွဲထုတ်လိုက်ပြီဆိုရင်တော့နော်ဒီဟာကအကုန်လုံးကိုသူကကြလာမှာနော်ဘယ်နဲ့ခုနှစ်ဘယ်နဲ့ခုနှစ်ရဟာမဟုတ်ဘူးရှိတိမဲ့သူတွေးတိမဲ့ဟာအကုန်လုံးသူကဆွဲထုတ်ပြလိုက်မှာရမယ်နော်ဟုတ်နော်တပတ်ပါမယ်နော်အဲ့ဒီကျွန်တော်တို့အခုပြောတဲ့အကြောင်းအရာက language ပေါ့နံပါတ် range ပြောပြီးပါ ਈ နောက်ပြီးဒီမှာ language နဲ့ပတ်သက်ရာပြောပြီး region ပြောပြီးပါ ਈ last update ဆိုတာလေးပြောပြီးပါ ਈ နော်ဒီ last update ဆိုတာ anytime တို့ဒီဟိုဘော24 hour တို့အကိုတို့ပြီးရင်အဲ last month တို့စပြေခုနကဟာပေါ့နော်အဲ့တော့ PY ဆိုရင်ကျွန်တော်ဒီမှာ site or domain တဲ့ကျွန်တော်ဒါ site or domain ရှာတာ site or domain ရှာတဲ့ဟာကကျွန်တော်တို့ဒီညမှာဟောခဏတော့ထားလိုက်မယ်နော်ဒါကကျွန်တော်တို့ဒီနည်းနည်း IT band ကိုနည်းနည်းရောက်လာတဲ့ခါကျရင်ဒီကောင်ကအသုံးဝင်တယ်ခုနရှိမှာကကျွန်တော်တို့ကတိတ်ပြီးတော့ပြောလို့အဆင်ပြေသည်လို့နောက်တစ်ခုကကျတော့ဗာလဲဆိုတော့ဒီ temp appearing တဲ့ temp appearing ဆိုတာကကျွန်တော်တို့စာတစ်ကြောင်းရက်ထည့်ပြီးရှားလိုက်တယ်အဲ့ဒီစာဒီဘယ်နေရာမှာပါနေတဲ့ဟာကိုရှားကျင်တာလဲဥပမာကျွန်တော်တို့ website တစ်ခုပေါ့နော် website တစ်ခုကိုကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်ကဥပမာဒီမှာကျွန်တော်တို့ the history of Burma ဆိုတဲ့ဟာလေးကိုကျွန်တော်ယူလိုက်မယ်အဲ့တော့ the history of Burma ဒီကျွန်တော်ဒီမှာပေါ့နော်ဒါလေးကြည့်မယ်ဒါဆိုရင်ကျွန်တော်ခေါင်းစဉ်ဒါဆိုရင်ကျွန်တော်ကဒီ website ထဲမှာပါတဲ့စာသားဒီအောက်မှာဆိုကျွန်တော်လစ်ရှိသေးရဲ့ဒါကတော့ကျွန်တော် website ပေါ်မှာရှိတဲ့အဲ့အတွက် https ဘာညာတကာရေးထားတဲ့ဟာဒီ website ရဲ့အဲ့အတွက်လေးဒီအဲ့တော့ကိုရှာကျင်တဲ့အရာကိုဘယ်နေရာမှာရှာကျင်ရလဲဒီနေရာတိုင်တယ်မှာဘယ်ပါတဲ့ဟာရှာကျင်ရလားဒါမှမဟုတ်ဒီအဲမှာရှာကျင်ရလားဒါမှမဟုတ်ဒီအောက်မှာရှာကျင်ရလားဒါမှမဟုတ်ကျွန်တော်တို့ဒီ address ပေါ့နော်ဒီလိပ်စာထဲမှာကျွန်တော်ရှာကျင်ရလားကျွန်တော်လိုက်ပြီးတော့ရှာလို့ရတယ်နော်အဲ့တော့အဲ့လိုလိုက်ပြီးရှာမယ်ဆိုရင်ဘာနဲ့ရှာရလဲဆိုတော့ဒီတဲမှာရှိတဲ့ဟာဘာလဲဆိုတော့ဥပမာဒီမှာ CN interview ဆိုတဲ့ဟာလေးကျွန်တော်ရှာမယ်။နော် CN interview ဆိုတဲ့ဟာလေးကျွန်တော်ရှာမယ်။အဲ့တော့ CN interview ဆိုတဲ့စာလုံးကိုဘယ်နေရာမှာ position လဲဆိုတော့ကျွန်တော်တို့ဒီမှာပေါ့ title မှာကျွန်တော်ရှာကြည့်မယ်။ title မှာထပ်ပြီးတော့ရှာကြည့်မယ်ဆိုရင်ကျွန်တော်ဘာတွေတွေ့ရလဲဆိုတော့ဒီ title တွေအကုန်လုံးက CN interview ဆိုတဲ့ဟာလေးနဲ့ရေးထားတဲ့ဟာလေးအကုန်လုံးသူကထွက်လာတယ်။မမြင်ရလား CNN interview CNN interview CNN interview ဒီမှာ CNN interview နော်ဒီမှာ CNN နော် interview ပေါ့ဒါမျိုးတွေကထွက်လာတယ်မြင်ရနော် yes အဲ့လိုမျိုးမဟုတ်ဘူးကျွန်တော်တို့ကနောက်တစ်ခုကဘာလဲဆိုတော့ဒီ title မှာမဟုတ်ဘဲနဲ့နော်ဒီမှာတော့ကျွန်တော်တို့တစ်ခုပြောမိပါတာက title မှာပဲ position နေဆိုရင်ဒီ advanced search တွေမှာမဟုတ်ဘဲနဲ့ keyword ကဒီလိုမျိုးကြီးရတယ် all in title full colon ဆိုတဲ့ဟာအရှိမတက်ပြရတယ်ဒီမှာကျွန်တော်တို့ရှာကျင်တဲ့ဟာကိုထည့်ရတယ်เนาะအဲ့တော့ title မှာမဟုတ်ဘဲနဲ့ကျွန်တော်တို့ဒီစာပိုက်ထဲမှာမြင်စီချင်နေဆိုရင်ဘယ်လိုမျိုးရေးရလဲဆိုတော့เนาะကျွန်တော်တို့ဒီမှာ in ဟိုပါ in the dash of the page ဆိုပြီးကျွန်တော်ယူလိုက်မယ်ဒီမှာကျွန်တော်ရှာကြည့်မယ်အဲ့တော့ဒီမှာသူစာရေးမယ့်နည်းက all in dash full colon ပြီးကျွန်တော်တို့ရှာကျင်တဲ့အကြောင်းအရာအဲ့ဆိုရင်အဲ့လိုမျိုးရေးလိုက်မယ်ဆိုရင် तू ကဘယ်လိုမျိုးရှာဖွေလဲဆိုတော့လက်ရှိတော့ကျွန်တော်မပေါ်လာဘူးเนาะပေါ်လာဘူးဆိုတာကဒီမှာလေဒီစာပိုက်ထဲမှာမြင်ရလားကျွန်တော်တို့เนาะကျွန်တော်တို့ခုနကဒီအကြောင်းအရာလေးဒီစာပိုက်ထဲမှာရောက်နေတဲ့ဟာတွေအကုန်လုံးသူကဆွဲထုတ်တာเนาะဒီပေါ်ကခေါင်းစဉ်ကတော့ကွာလိမ့်မယ်ဒါပေမဲ့ဒီထဲမှာရှိတဲ့စာသားတွေပေါ့ CNN interview ဆိုတဲ့ဟာလေးတွေကပါလာလိမ့်မယ်ဒီထဲမှာเนาะဟုတ်ပြီကျွန်တော်နောက်တစ်ခုကဘာလဲဆိုတော့အဲ့လိုမျိုးကျွန်တော်စာပိုက်ထဲမှာရှာတာမဟုတ်ဘူးเนาะနောက်တခြားတစ်ခုခုနဲ့ရှာမယ်ပေါ့ဘယ်လိုမျိုးရှာမလဲဆိုတော့ကျွန်တော်တို့ဒီမှာ URN ထဲမှာရှာမှာပေါ့ URN ဆိုတာ Uniform Resource Locator ပေါ့နော်သူကလက်ကိုညှောနေတာပဲအဲ့တော့ဒီထဲမှာရှာမှာဆိုကျွန်တော်တစ်ချက်ကြည့်ကြည့်မယ် CN Interview နဲ့ပတ်သက်တဲ့ဟာကဒီ Uniform Resource Locator ထဲမှာရှိမှာပေါ့နော်လောဆယ်တော့ရှာမှာတွေ့ဘူးနော်ဒီမှာအဲ့တော့ဒီမှာကျွန်တော်တို့ကနော် URN ဆိုတာအောက်မှာရှိတယ်တကယ်ကလေဒီအောက်မှာသူကလစ်တွေပေးထားတယ်ဒီလစ်တွေကိုထောက်လိုက်တာ ਨੇ ပဲရောက်သွားလဲဆိုတော့ဒီ CN ထဲကိုရောက်သွားတယ်အဲ့လိုဟာပြောတာနောက်တစ်ခုရှိဦးမယ်အဲ့ဒါကဘာလဲဆိုတော့ဒီကတော့ထားပါတော့ UN ဆိုတာကလေကျွန်တော်ဒီမှာပြဖို့ဥပမာရှိဦးဖြစ်နေတော့ဟိုဟာ Internet Lay of the Pay ပေါ့နော်လစ်ဆိုတာဒီ website ကြီးရဲ့စာမျက်နှာပဲ
ဆာဝက်စပတ်ဆိုင်ဆာမဲနာမှာရှိတဲ့အကြောင်းအရာကိုကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်တို့ရှာဖွေတဲ့အကြောင်းအရာကဟုတ်ပြီဟုတ်ပြီ sorry ကျွန်တော်မှားပါတခုရှိတယ်အဲ့ဒါပဲဆိုဒီဆာလုံးဖြုတ်လိုက်မယ်နော်အင်းမြန်မာဆိုတဲ့ဆာလုံးဖြုတ်လိုက်မယ်ကျွန်တော်တို့ဒီမှာနော် lip မှာရှိတဲ့ lip မှာရှိတဲ့ဒီ CN interview ဆိုတဲ့ဆာလုံးကနော် lip မှာရှိနေတဲ့ဟာကိုကျွန်တော်ရှာထုတ်မယ်ဆိုရင်ဒီလိုရှာထုတ်လိုက်မယ်အဲ့တော့အဲ့လိုရှာထုတ်လိုက်တော့ဒီ lip မှာလေဒီနေရာလေးတွေမြင်ရလားမစီရနဟုတ်ဒီမှာဒါမြင်ရမယ်เนาะအဲပြီးွားရင်ဒီမှာကျွန်တော်ဒီမှာ CNN နော်ဒီမှာ CNN အဲဒါကကျွန်တော်ဘာလို့ခေါ်လဲဆိုတော့ lit လို့ခေါ်တယ်ဒါ website ဒီ website တခုရဲ့နေရာเนาะဘယ်နေရာမှာရှိမလဲ https://သူ့ရဲ့လိပ်စာပေါ့ပြောမှာဆိုရင်နော်ဒီလိပ်စာ lit ဆိုတာတကဒါ hype ပေါ့ပေါ့URN ဆိုတာကဒီအောက်မှာရှိနေဒီပြာရောစာကြောင်းလေးပေါ့ဒီပြောမှာဆိုရင်ဒီ link လေးကိုနှိပ်လိုက်မယ်ဆိုရင်ဝယ်ဟို website ကိုရောက်အောင်မယ်ဟို link လေးကိုနှိပ်လိုက်မယ်ဒီ website ကိုရောက်အောင်မယ်ဒါမျိုးတွေပေါ့နော်ကျွန်တော်တို့ကြုံမှုကြမှာပါ။အော်ဒါနဲ့လေဟိုကလေဒီ messenger တို့ဘာလို့မှာဆိုရင်လေတခါကြာရင် link တွေပါလာပို့တဲ့သူတွေရှိလား။မရှိဘူးနော်။အဲ့ကျွန်တော်နည်းနည်းလေးတတိပေးစရာရှိလို့လေ။အဲပြီးခဲ့တဲ့ဒီအတန်းပေါ့နော် PING B2 ပေါ့နော် B2B2 ဟုတ်တယ်เนาะ B2 B တန်းမှာကောင်းမလေးတယောက်ရှိတယ်။ तू ကလေသူ့စီကို messenger ကနေပြီးတော့ဒီ link တစ်ခုလာပို့ပေးတယ်။အဲ့ link messenger မဟုတ် Instagram ကနေစပြီးတော့ तू က link တစ်ခုလာပို့ပေးတယ်။အဲ့ Instagram link လေးကို तू ကဝင်ပြီးတော့ user name တွေ password တွေ तू ကဖြစ်ပေးလိုက်တာ။ဒါခါလေး तू က hack ခံတီးသွားတယ်။เนาะဒီလိုမျိုးကျွန်တော်တို့မတမာသူတွေက hack လို့ရတယ်ဆိုတာသိစေချင်တယ်။အဲ့တော့ကိုပေါ့เนาะကိုနဲ့မသိတဲ့သူတွေမရင်းနှီးတဲ့သူတွေကနေပြီးတော့ကိုမသိတဲ့ link တွေလာပေးပြီဆိုရင်ကျွန်တော်တို့ကတော်တိုင်ဖွင့်မကြည့်နဲ့တကယ်လို့ဖွင့်ကြည့်မိပြီဆိုပြန်ရင်လည်းကျွန်တော်တို့ကဒီ user name တွေ password တွေကိုလိုက်ပြီးတော့မထည့်နဲ့เนาะကျွန်တော်တို့သုံးနေတဲ့ social account တွေဖြစ်တဲ့ Facebook နဲ့ပဲဖွင့်เนาะဒီ messenger တွေကိုပဲသုံးကျွန်တော် Instagram ရဲ့ messaging ကိုပဲသုံးနောက်ကျွန်တော်တို့ဘယ်ဟာပဲသုံးပေါ့เนาะဒါလေးတွေကိုတတိထားစီခြင်းနဲ့ရမှာเนาะတခါကြရင်ပါကျွန်တော်ကန်ဆန်းပဲပေါ့ပါလေ giveaway ပေးမယ်ဒီရတဲ့ဝင်ပါဖြစ်ညာဖြစ်တယ်အဲ့တော့ကိုကမှတ်သွားတယ်မှတ်သွားပြီးတော့အဲ့မှာသွားပြီး user name password တွေလိုက်ပြီးဖြည့်လိုက်တော့အမပါဝါရောပေါ့တခြားသူတွေကိုအဲ့တော့ဒါဒီလိုနီလန်းကိုဘာလို့ခေါ်လဲဆိုတော့ဒီ hacking log မှာအဲ့ဒါကို phishing လို့ခေါ်တယ် phishing ဆိုတာရောကြားဘူးလား phishing မဟုတ်နဲ့ phishing လေဟုတ်ကြားဘူး hacking ဘာလို့လဲဒီ phishing ဆိုတာဘာလို့လဲထင်လဲ hack hack လောက်တာပေါ့ဟုတ်ဘူးလေဒီမှာဖွေးရှင်းဆိုတာကကျွန်တော်တို့ကငါးဖန်းတာလေနော်ဟုတ်တယ်မလားငါးဖန်းတာလေအဲ့တော့ patient ဆိုတာကဒီဖွေးရှင်းဆိုတဲ့စာလုံးကနေလာတာ तू ကလေငါးဖန်းနေဆိုကျွန်တော်တို့ကငါးအမှတ်ချိန်မှာဘာထည့်ရလဲကျွန်တော်ငါငစားထည့်ရတယ်မလားဒီကောင်လေးထည့်ရတယ်လေဒီကောင်ငါးဖန်းမပြောဒီကောင်ထည့်ရတယ်အဲ့တော့ဒီပေါ်ကျွန်တော်ငါးဖန်းပြီငါးဖန်းပြီငါးအမှတ်ချိန်မှာဒီကောင်ထည့်ရတယ်အဲ့တော့အဲ့ဒီကောင်ဒီဘာလဲဆိုတော့ကျွန်တော်ငစားပဲအဲ့ရောက်ကျွန်တော်တို့ကငါးတွေကလာပြီးတော့စားတယ်ဗျာအစာမပြေလာစားတော့ဘာဖြစ်လဲသူကငါးမှတ်ကြည့်ရင်သူကညှိပြီးတော့ဖမ်းမိသွားတယ်အဲ့လိုသဘောပဲကျွန်တော်တို့ကဒီ patient လုပ်တယ်ဆိုတာကကျွန်တော်တို့ရဲ့ကျွန်တော်တို့ကိုမျှတာကန်ဆန်းမဲ့ဖောက်ပြီးတာတို့ဘာလုပ်တာတို့ညာတို့ဘောမီမီဘောဗျာဒီတဲ့ဝင် iPhone 11 Pro ရမယ်ဘာညာတရကဘောအဲ့လိုမျှတယ်မျှတော့ကျွန်တော်ဝင်မိပါတယ်ဟာအလေကရမှလာဗောပါပြီးခုံလိုက်စီမယ်ဆိုပြီးကျွန်တော်တို့ဝင်လိုက်တယ်ဝင်နေတော့အမပါဝါရောပဲနော်အဲ့တော့သတိထားရမယ်ဒါလေးတွေကကျွန်တော်တို့ internet ပေါ်ကိုရောက်ပြီဆိုရင်အရာတန်းကိုကျွန်တော်တို့ကစဉ်းစားရမှလုပ်သေးတယ်တချို့အရာတွေကလေနော်ဘာဖြစ်လို့လဲဆိုတော့ဒီလူအများကြီးနဲ့တွေ့ရတဲ့နေရာဖြစ်တယ်အင်တာနက်ဆိုတာကဒီတခုခုလုပ်လိုက်ပြီဆိုရင်ကောင်းတဲ့ကိစ္စဆိုရင်လုံးဝကောင်းသွားနိုင်တယ်အဲ့ဒါဆိုးတဲ့ကိစ္စဆိုရင်လုံးဝအများကြီးဆိုးသွားနိုင်တယ်အဲ့လိုမျိုးအတိုင်းအတာတခုတော့ရှိတယ်ရမယ်နော်ဟုတ်ပြီအဲ့တော့နောက်တစ်ခုကကြတော့ဗာလဲဆိုတော့ကျွန်တော်တို့ဒီမှာdans prn ပြီးတော့ဒီမှာ safe search ပေါ့เนาะဒီ safe search ဆိုတဲ့ဟာကတော့ free to ပြောနေကြမှာမလို့ तू อ่ะလေဒီ violent ဖြစ်နေတဲ့ကိစ္စတွေကို तू อ่ะဘယ်လိုပြောအောင်လဲတွေ့တဲ့တန်ယူကိစ္စတို့တခြားခြားသောကိစ္စတွေပေါ့เนาะအဲ့လိုမျိုးကိစ္စတွေကိုကျွန်တော်တို့ရဲ့ဒီအသက်ရဲ့ like तू อ่ะလိုက်ပြီးတော့ cut ပတ်လိုက်တာကျွန်တော်တို့ဒီ Google account တစ်ခုရှောက်ပြီဆိုရင်ဟိုမွေးနေ့တွေပါထည့်ပေးရတယ်မှတ်မိလားဟုတ်เนาะအဲ့မွေးနေ့တွေပါထည့်ပေးရတဲ့အကြောင်းမလို့အဲ့မွေးနေ့ထည့်ပေးရတဲ့ account သာကျွန်တော်တို့ရဲ့ဒီမှာပေါ့google.com ဆိုတဲ့အထက်မှာကျွန်တော်တို့ကဒီ site အင်ဂျင်ထဲမှာပေါ့နော်ကျွန်တော်တို့ဒီမှာ
ဆိုင်းရင်လောက်ထားတယ်လောက်ထားတယ်ဆိုဒီလို account ဒီလို့ပေါ်တယ်เนาะအများကြီးပဲအဲ့တော့အဲ့ထဲမှာကျွန်တော်တို့ဒီမှာထက်ထားမယ်ဆိုရင်ဒီမှာ तू အသက်ရယ်ကိုတည်တယ်ကိုယ့်ရဲ့အသက်ကဘယ်လောက်ရှိနိုင်တယ်ဆိုတော့တည်တယ်တည်တော့အဲ့ကနေပြီးတော့ तू ကတချို့အသက်ရယ်နဲ့ဒီမကြီးသေးတဲ့ဟာတွေပေါ့เนาะတချို့ဟာတွေနောက်ပြီးတော့ကျွန်တော်တို့ကလေးတားရမ်းငယ်တဲ့ဟာတွေဆိုရင်ကျွန်တော်တို့တွေးထက်တန်ယူကိစ္စတွေနောက်အခုကျွန်တော်တို့ line ပေါ်မှာ facebook ပေါ်မှာတင်နေတဲ့ဗီဒီယိုဖိုင်ရှိတယ်မို့လားဒီမှာလူဘသူဖောင်းတိုင်းခံရတယ်ဆိုတဲ့ကိစ္စတွေတက်ပေါ်နေတယ်မရတယ်မို့လား facebook သုံးနေသူတွေလေနောက်တွေးထက်တန်ယူကိစ္စတွေလေဘသူကလက်ပြတ်တယ်ဘလူကခေါင်းပြတ်နေတယ်ဆိုတာတွေအဲ့လိုဟာမျိုးတွေကြတော့ကျွန်တော်တို့ကဒီအသက်ငယ်တဲ့ကလေးတွေအနေနဲ့မကြည့်သေးဘူးမကြည့်သေးတဲ့အရာတွေဖြစ်နေတယ်ကျွန်တော်ဒါမျိုးတွေကကတ်တိုက်ပြီးဖဲထုတ်ပြပါတာအဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့သူကဒီလပြင်ပေးတဲ့နော်ပြင်ပေးတဲ့ setting အဲ့ကျွန်တော်တို့ကတစ်ခါကျရင်အဲ့လိုဟာမျိုးတွေပါကျွန်တော်တစ်ခါတည်းအဲ့လိုမျိုးဟာတွေထဲမှာပါပေါင်းပြီးတော့ရှာခြင်းနေဆိုရင်ဘာလို့ရလဲဆိုတော့ဒီမှာ hide လုပ်လိုက်ရတယ်နော်ဒါမျိုးတွေ show ဆိုရင်တော့ကျွန်တော်အကုန်လုံးပေါ်ပေးမယ် hide လုပ်ထားမယ်ဆိုရင်တော့အဲ့လိုဟာတွေသူကမပေါ်တော့ဘူးကြားမလဲနော်တဘောပါတယ်နော်ပေါက်တယ်အဲ့တော့ပေါက်တယ်ဆိုတော့ကျွန်တော်တို့နောက်ထပ်တစ်ခုကျွန်တော်ပြောဆက်လေးရှိရယ်နော်အဲ့တော့ဒီ find type ဆိုတဲ့ဟာလေးကိုမပြောခင်ပထမဆုံးနေကျွန်တော်ဘာပြောမလဲဆိုတော့ဒီမဟုတ်ပါနော်ကျွန်တော်ဒီစာလုံးလေးကြားဘူးလား find ဆိုတဲ့စာလုံးကြားဘူးလားဟုတ်ပါဟုတ်အဲ့နော် find ဆိုတဲ့စာလုံးကြားဘူးရယ်နော်ဟုတ်ပြီ folder ဆိုတဲ့စာလုံးရောကြားဘူးလားကြားဘူးပါအဲ့ folder ဆိုတာကဘာလဲ file ဆိုတာကဘာလဲ folder ရောက် file တွေထည့်တယ် folder ကြောက်တော့ file တွေကိုစုစည်းတဲ့ထည့်တဲ့နေရာဟုတ်ပြီအဲ့တော့ file ဆိုတာရောက်ဘာလဲဟုတ်ပြီကွန်ပျူတာမှာကျွန်တော်ကွန်ပျူတာနေပယ်မှာပေါ့နော်ဒီကွန်ပျူတာအထဲမှာကျွန်တော် file မျိုးစားတွေဘယ်လောက်ဘယ်နှမျိုးလောက်ရှိနိုင်လဲဟုတ်ပြီနော်အဲ့တော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးအခုပြောပြမယ်เนาะအဲ့တော့ဒီ file type ကိုပြောဖို့တည်းဒီအကြောင်းအရာလေးကိုတည်ဖို့တော့လိုတယ် folder ဆိုတော့ခုနကညီလေးပြောတဲ့အတိုင်းကျွန်တော်တို့ဒီလို folder လေးတွေပဲကျွန်တော် file လေးတွေကိုတစ်စီးတည်းထည့်ထားခြင်းတည်းเนาะထည့်ထားခြင်းထည့်ထားလို့ရတဲ့နေရာဥပမာကျွန်တော်တို့ကဒီမှာ video file တွေအများကြီးရှိနေတယ်အဲ့ဒီ video file တွေအကုန်လုံးကျွန်တော်တို့က folder လေးတစ်ခုတည်ဆောက်ပြီးတော့ထည့်လိုက်မယ်ဆိုရင်အဲ့ဒါဒီ folder တစ်ခုပဲနော်အဲ့လိုမျိုးခြင်းမျိုးကထည့်တယ်အဲ့တော့အဲ့ဒီ video ထဲမှာမှကျွန်တော်တို့ကတစ်ခါခွဲမယ်ဗျာ Chinese movie ဆိုရင် Chinese movie တည်တဲ့folder တခုခွဲပြီးထည့်လိုက်မယ်အဲကျွန်တော်နောက်ကိုရီးယား movie ဆိုကိုရီးယား movie ပေါ့နော်ဒါမျိုးတွေကျွန်တော်တို့ကတည်တဲ့ခွဲပြီးထည့်မယ်ဒါမျိုးကျွန်တော်လုပ်တာကိုဘာလို့ခေါ်လဲဆိုတော့ folder တွေတည်ဆောက်တယ်လို့ခေါ်တယ်နော် folder ကအဓိက folder 300ချင်ရေချင်အဓိကက file တွေကိုတစုတစီတဲ့ကျွန်တော်ထားခြင်းလို့နော်ဥပမာအနေနဲ့ကျွန်တော်ဒီ window မှာဆိုရင် folder ထောက်မယ်ဆိုရင် right click ထောက်မယ်ဒီမှာ new folder ပေါ့အဲဒါကျွန်တော် movie ထည့်ခြင်းတဲ့ folder ဆိုရင် movie ပေါ့အဲ့အဲ့ movie ထည့်ခြင်းတဲ့ folder ထဲမှာမှကျွန်တော်နောက်ထပ်ပြီးတော့ပါလဲmovie အခွဲလေးတွေထည့်ချင်နေဆိုရင်ဒီမှာ right click new ပြီးဒီမှာ folder ဒီထဲမှာကျွန်တော်ပါရေးမလဲဆိုတော့အဲဟိုပါပေါ့ Chinese movie ပေါ့ဟုတ်ပြီအဲ့တော့နောက်တစ်ခါကျွန်တော်တို့ folder တစ်ခုထည့်ဆောက်မယ်အဲ့တော့ဒီ folder ထဲမှာပါထည့်ချင်နေတယ်ဗာ movie ထည့်ပြီးခွဲပြီးထည့်ချင်နေဆိုတော့ကျွန်တော် ADN ပေါ့ India ပေါ့နော် India movie တွေထည့်ချင်တယ်ဟုတ်ပြီနော်အဲ့တော့အဲ့လိုမျိုးကျွန်တော်တို့ folder လေးတွေဆောက်ပြီးထားလို့ရတယ်အဲ့တော့ fineနော် folder အကြောင်းကိုရှင်းပါလိမ့်ဆိုတော့ဒီက file အကြောင်းပြောမယ်အဲ့တော့ file ဆိုတာကနော်ကျွန်တော်တို့ဒီ folder ထဲမှာထပ်သင်းထားတဲ့ဒီမျိုးစားတွေပဲအဲ့တော့ folder ထဲကိုကျွန်တော် folder တစ်ခုတည်းကိုဘာတွေထပ်သင်းလေးရှိလဲကျွန်တော်တို့ video file တို့နော်ဒီ table file တို့နောက်ပြီးကြာရင်ကျွန်တော်တို့ဒီ sar file တို့နောက်ပြီးကြာရင်ကျွန်တော်တို့ဒီမှာဟိုဟာခုနကပြတဲ့ဒီစင်စရာ file တွေပေါ့နော်ဒီ file တွေအဲနောက်ပြီးကျွန်တော်တို့ဒီရုံမဲ့ဆိုင်ရာကိစ္စတွေလုပ်တဲ့ file တွေစာရေးစာရဲ့ file တွေစသဖြင့်အဲ့လို file တွေကိုထပ်တာလေးရှိတယ်။ဒါပေမဲ့အဲ့လိုဟာတွေကြာတော့ကျွန်တော် file လို့ခေါ်တယ်။အဲ့တော့ file မှာလဲကျွန်တော်တို့ကသူ့အမျိုးအစားနဲ့သူရှိတယ်။ဥပမာကျွန်တော်တို့ဒီ video file ဆိုရင်ဘာမျိုးအစားလဲသိလား Hello ကြားရလား Hello ကျေးဇူးအဲကျွန်တော်ပြောမိကမဝိုက်တယ်เนาะအဲ့တော့ဟုတ်ပြီကျွန်တော်တို့ဒီ file တွေကိုကွန်ပျူတာကနားလည်တယ်လို့ထင်လား file တွေကိုလေဟုတ်ပြီเนาะကျွန်တော်ပြောပြရအောင်เนาะအဲကွန်ပျူတာကွာကွန်ပျူတာက electronic device တစ်ခုဖြစ်တယ်သူကလက်ရှိပစ္စည်းတစ်ခုအဲ့တော့သူကကျွန်တော်တို့ပြောနေတဲ့စကားတွေဘာသာရပ်တွေเนาะဒီဘာလို့ပါပြောနေတဲ့ command တွေကိုသူကနားမလည်ဘူးသူနားလည်တာနှစ်ခုပဲရှိတယ်အဲ့
ဘာနဲ့ဘာနဲ့ပဲနားလဲဆိုတော့ तू က0ဆိုတဲ့စာလုံးသလုံးရယ်1ဆိုတဲ့စာလုံးသလုံးရယ်ဟုတ်ပြီနော်အဲ့တော့တကယ်တကယ်တန်းကလည်းဒီ0နဲ့1ကို तू ကနားလဲတာတော့မဟုတ်ဘူးကျွန်တော်တို့ကဒါကိုကူစားပြလိုက်တာကျွန်တော်သူပေါ်ကဒီခုနကပြောခဲ့တဲ့အတိုင်းပေါ့နော်ကွန်ပျူတာဒီ electronic device ဖြစ်တဲ့အတွက်ကြောင့်သူဒီသူ့ကိုအလွတ်လွတ်ပြီးကျွန်တော်ကလှည့်စစ်ပြရတယ်အဲ့တော့လှည့်စစ်မှာသဘောသဘောကနှစ်ခုရှိတယ်ဘာနဲ့ဘာနဲ့လဲစီကြည့်တယ်ဆိုတော့ကျွန်တော်ကမီးပိတ်တာနဲ့မီးဖွေတာဟုတ်ပြီနော်အဲ့တော့မီးပိတ်တာနဲ့မီးဖွေတာဆိုတော့မီးဖွေတဲ့အခြေအနေကိုကျွန်တော်တို့က1လို့ယူဆလိုက်ပြီးတော့မီးပိတ်တယ်ဆိုတဲ့အခြေအနေကိုကျွန်တော်တို့က0လို့ယူဆလိုက်တယ်အဲ့တော့ဒီနေရာမှာပဲကျွန်တော်ရှင်းသွားတယ်အမနော်ကျွန်တော်တို့ကွန်ပျူတာဒီဘာတွေပဲနားလည်လဲဆိုတော့0 1နဲ့ကိုစားပြုလို့ရတဲ့ချက်ပြစနစ် seconding တွေကိုပဲသူကနားလဲအဲ့တော့အဲ့ seconding တွေဒီဘာတွေလဲဆိုတော့အဲ့ seconding တွေစုထားတဲ့ဟာကိုဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့က fine လို့ခေါ်တယ်เนาะအဲ့တော့ fine ပဲရှိသေးတယ်เนาะအဲ့တော့အဲ့ fine ဒီကျွန်တော်တို့ကအဲ့ fine ထဲမှာဘာရှိလဲဆိုတော့ 0 1 နဲ့ကိုစားပြုလို့ရတဲ့ seconding တွေအများကြီးရှိတယ်ဟုတ်ပြီအဲ့ fine ဒီ double fine ဖြစ်တယ်video file ဖြစ်တယ် sa file ဖြစ်တယ် sa တာတွေကိုကျွန်တော်ခွဲခြားပေးဖို့ကဘာကခွဲခြားပေးလဲဆိုတော့ file type ဆိုတဲ့ဟာခွဲခြားပေးရတယ်တဘောပေါက်လားဒါဆိုရင်လေအဲ့လိုမျိုးပြောရင်တဘောပေါက်လားပေါက်တယ်နော်ပေါက်တယ်နော်ကျွန်တော်ခုနကပြောတာနည်းနည်းလေးလမ်းကြောင်းလွှဲသွားတာအဲ့တော့ file type ဆိုတဲ့ဟာကခွဲခြားပေးရတယ်အဲ့တော့ကျွန်တော်တို့ file တစ်ခုကိုကျွန်တော်တို့ကွန်ပျူတာမှာတိဆောက်ပြီဆိုရင်ဘာနဲ့ဘာနဲ့ပါလဲဆိုတော့ file name ရယ်find တိုက်ရဆိုတော့ပါတယ်။အရင်တော့ကျွန်တော် Windows 7တို့ဘာလို့လဲဆိုဆိုရင်တိတာတယ်။ဒါပေမဲ့ဒီနေ့ခင်မှာတော့အဲ့လိုမျိုးကျွန်တော်သိပြီးတော့မသိတော့မသိတာဘူး။နော်သူကတခါတည်းတိုက်ပြီးတော့ရေးပြီးသားတဲ့အတွက်ကြောင့်မလို့။အဲ့တော့ကျွန်တော်ဥပမာကျွန်တော် find name ကဘာလဲဆိုတော့ဒီဟိုပါပေါ့။ BTS ပေါ့နော် BTS ပို့ဓာတ်ပုံပေါ့။ BTS ပေါ့။အဲ့တော့ဒါတွေက BTS တွေရဲ့ဓာတ်ပုံဖြစ်ချင်နေဆိုရင်ကျွန်တော်ဒီမှာဘာလဲဆိုတော့GPG ဆိုဒီလိုမျိုးသူကတွဲပေးတာအဲ့တော့အဲ့လိုမျိုးမဟုတ်ဘူးအဲကျွန်တော်တို့နောက် file တစ်ခုရှိမှာပေါ့ဗာလဲဆိုတော့ဒီ video file ပေါ့နော် video file ကဗာလဲဆိုတော့ဒီဟိုပါပေါ့ super hero ပေါ့super hero မှာကျွန်တော်စကားကြည့်ဘူးလား infinity war တို့ပါလို့လေ angle တော့ကြည့်ဘူးလားနော် angle.mp4 ဆိုရင်ရောဘယ်လိုလိုနားလဲလဲ video နော်ဒါ video file ဖိုင်ရင်ပေါ့ဒီ file ရဲ့ video file နဲ့ file ရဲ့နာမည်ကပါလေ angle ပေါ့အဲ့တော့ဒီနေ့မှာကျွန်တော်တို့က mphone ဝင်တယ် jpeg ဖြစ်ပါမယ်ဆိုရင်ရောဘာဖြစ်သွားနိုင်လဲပုံဖြစ်ပါလေ video ဓာတ်ပုံဖြစ်သွားမှာပေါ့အဲ့လိုမျိုးကျွန်တော်တို့ဒီနေ့မှာ mp3 ဆိုရင်ရောဘာဖြစ်သွားနိုင်လဲဟုတ်ပါဘူးအတန်အတန်ပေါ့နော်အဲ့လိုမျိုးအဲ့တော့ကျွန်တော်အဓိကပြောချင်တာက file မှာကျွန်တော် file type တွေရှိတယ်အဲ့ဒီ file type တွေကိုကျွန်တော်ဘာနဲ့ခွဲလဲဆိုတော့ file ရဲ့နောက်မှာရှိတဲ့ extension ဆိုတဲ့ဟာနဲ့ခွဲတယ်အဲ့တော့ဒီမှာ jpeg တို့နော်ကျွန်တော်တို့ဒီ mp4 တို့အဲနောက်ကျွန်တော်တို့ဒီမှာ .mp3 တို့နောက်ကျွန်တော်တို့ဒီမှာ m4e ပေါ့နော် mp3 နေရာမှာအခုအစားထုတ်လာတဲ့ format တစ်ခုပါပါတယ်တချင်းနေတချင်းနေနားထောင်နေကြကြရင် m4e ဆိုတဲ့ဟာလေးခက်စားလာတယ်ဒီနေ့ခင်မှာနောက်နောက်ပြီးကြရင် jpeg တို့ဘာလို့ကတော့သွားပြတ်သွားပြီအခုနောက်ပိုင်းမှာပါတယ် 12k တို့ဘာလို့ပေါ်လာပြီနော်အဲ့လိုမျိုးကြီးကျွန်တော်ပေါ်လာပြီထားပါတော့အဲ့တော့အဲ့ဒါလေးတွေကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ file ရဲ့ extension လို့ခေါ်တယ်နော်ဒီ file type ကိုတနည်းအားဖြင့်ဘာလို့ခေါ်လဲဆိုတော့ file extension extension လို့ခေါ်တယ်အဲ့တော့ကျွန်တော်တို့ခုနကပြောခဲ့တယ်ဗျာ file နဲ့ file မှာဘာတွေရှိလဲဆိုတော့01နဲ့ကိုစားပြုလို့ရတဲ့ signal တွေနဲ့ပေါင်းဆက်ထားတဲ့ဟာတွေရှိတယ်လို့ပြောခဲ့တယ်အဲ့တော့အဲ့ပေါင်းဆက်ထားတဲ့ဟာတွေဒီ double file ဖြစ်ကြောင်း video file ဖြစ်ကြောင်းနော်တချင်း file ဖြစ်ကြောင်းဘာကပြန်ပြီးတော့ပြောပြရတယ်ဆိုတော့ extension ကနေပြန်ပြီးတော့ refer လုပ်ပြရတယ်အဲ့တော့ကွန်ပျူတာက file နဲ့ file ကိုကြည့်ပြီဆိုရင် file name ကိုကြီးကြည့်တာမဟုတ်ဘူးလူကကြည့်တယ်လူကပေါ့နော်ကျွန်တော်လူတယောက်က file ကိုဖိပြီဆိုရင် file name ကိုကြည့်ပြီးတော့ဖိတယ်ဒါပေမဲ့ computer ကကြည့်ရင် file ကိုစဖိပြီဆိုရင် तू က file name ကိုအရင်ကြည့်တာမဟုတ်ဘူး file မျိုးစားဒီ file ရဲ့နောက်မှာဘာလိုက်လဲဥပမာ mp3 နဲ့လိုက်တယ် mp3 ဆိုတဲ့ mp3 ဖိလို့ရတဲ့ဒီ software နဲ့ तू ကတိုင်းပြီးတော့ဖိပေးတာဥပမာ file ရဲ့နောက်မှာကျွန်တော် mp4 ဆိုတဲ့ဟာလိုက်မယ်အဲ့တော့ mp4 ဆိုတဲ့ extension နဲ့လိုက်ပြီဆိုရင်ကျွန်တော် computer ကဒီ computer ထဲမှာပေါ့နော် video ကြည့်လို့ရတဲ့ software ဘာရှိလဲ vnc player ရှိလား window media player ရှိလားအခုဆိုရင်ဒီမှာဒီပေါ့ဒီ software လေးရှိတယ်ပေါ့အဲ TV နော် movie and TV ဆိုရဒီ application ရှိတယ်အဲ့ application နဲ့အဲ့ဒီ file ကိုပြန်ဖွင့်ပေးလိုက်တာအဲ့တော့ကျွန်တော်တို့ကကျွန်တော်တို့ video file တို့တစ်ချင်း file တွေကိုကျွန်တော်ပြန်ပြီးတော့ကြားရတာနောက်ထောင်လို့ရတာပေါ့နော်အဲ့တော့ file type မျိုးစားအကြောင်းကိုသိသွားပြီဆိုရင်ခုနက search ထဲမှာဘာရှိလဲဆိုတော့ဒီ file type တွေနဲ့ပတ်သက်ပြီးတော့ရှာဖွေလို့ရတဲ့နည်းလမ်းလေးတွေရှိတယ်ဥပမာကျွန်တော်ကဘာရှာခြင်းလဲဆိုတော့ end game ပေါ့နော် end game ဆိုတဲ့ file ကိုရှာခြင်းနဲ့
เนาะကျွန်တော်ကြည့်ကြည့်မယ်เนาะဗီဒီယိုဖိုင်ရှာလို့ရတာလို့ဗီဒီယိုဖိုင်မရှိဘူးဆိုတော့မရဘူးပေါ့မရှိဘူးဒီမှာအဲ့တော့ကျွန်တော်မရှာလို့မသိဘူးဆိုကျွန်တော်ဘာနဲ့ရှာမလဲဆိုတော့ PDF ဆိုတဲ့ဟာနဲ့ရှာမယ်เนาะဒီ PDF ဆိုတာကဘာလဲဆိုတော့ဒီ ebook ဖိုင် ebook ဖိုင်ဆိုတော့ရောသိလားဒီ electronic book ပေါ့เนาะကျွန်တော်တို့ဒီ magazine စာအုပ်တို့အပြင်မှာဆိုရင် magazine တို့ဒီ word 2တို့ journal တို့စသဖြင့်အဲ့ဒါတွေကိုကျွန်တော်တို့ကသုံးပြီးတော့စာတွေဖတ်လို့ရှိတယ်အဲ့လိုဟာမျိုးပဲကွန်ပျူတာပေါ်မှာလည်းအဲ့လိုဖတ်လို့ရတဲ့ဖိုင်မျိုးစာကိုဘာလို့ခေါ်လဲဆိုတော့ PDF ဖိုင်မျိုးစာလို့ခေါ်တယ်အဲ့တော့ ebook ဖိုင်မျိုးစာမှာတော့လည်းခုနကဗီဒီယိုဖိုင်လေးမျိုးပေါ့အများကြီးရှိတယ်နောက်ဗီဒီယိုတို့ဓာတ်ပုံလိုမျိုးအများကြီးရှိတယ်ဖိုင်တိုက်ကအဲကျွန်တော်တို့ဟိုဟာရှိသေးတယ်အဲတခြားဖိုင်မျိုးစာတွေလည်းရှိတယ်နော်စာအုပ်ဖတ်လို့ရတဲ့ဟာဒီတော့မှကျွန်တော်နာမည်ကြီးတဲ့ဟာကကျွန်တော်ဒီ PDF ဆိုတဲ့ဟာပဲအဲ့ကျွန်တော် PDF နဲ့ရှာကြည့်မယ်ဘာထွက်လာလဲအော် engine နဲ့ပတ်သက်တဲ့ PDF ဖိုင်တွေထွက်လာတယ်အော်ဒီမှာကျွန်တော် research on the engine effect in implementation ပေါ့နော်အော်ဒီမှာကျွန်တော်ဒီနေရာမှာ PDF ဆိုပြီးကြီးလာတယ်ဒါတော့ချက်ထလိုက်ပြီဆိုရင်သူက PDF ဖိုင်ကို download ဆော်ရလိမ့်မယ်အဲ့တော့ခုနက advanced search တောင်မဟုတ်ဘူးねကျွန်တော်တို့ကတွားပြီးတော့ရှာခြင်းနေဆိုရင် file type full column PDF ဆိုပြီးကျွန်တော်ရှာလို့ရတယ်အဲ့တော့ကျွန်တော် PDF ဆိုပြီးတော့ကျွန်တော်မရှာဘူးဒီက MP4 ဆိုပြီးတော့ကျွန်တော်ရှာကြည့်မယ်ဘာတွေချက်လာလဲနော်မကြလာဘူးသူမရှိလို့မကြလာလေရှိရင်တော့ကြမှာပေါ့ဒီမှာတော့ရှိမှာထင်တယ်အဲ့တော့နောက်ကျွန်တော်ဘာရှာကြည့်ဦးမလဲဆိုတော့တကယ်တော့လေ तू က MP4 တော့ဘာလို့ဆိုတော့တိတက်ကြီးဒီလိုမျိုး file မျိုးစားနဲ့လိုက်ပြီးရှာစရာမလိုဘာဖြစ်လို့လဲ तू မှာ video ဆွဲရတယ်ရှိနေပြီသားဒီ video အောက်ကနေတွားရှာလို့ရတယ်တခြားဒီ video တော့ image တော့မဟုတ်ပဲတခြား file တွေသားကျွန်တော်တို့ကဒီလိုနေရာနဲ့တွားရှာရတာနော်အဲ့ဒီ file type မှာကျွန်တော်တို့ခုနကတိုင် PDF ဆိုပြီးကျွန်တော်ပြလိုက်တယ်ဟောကျွန်တော်ကြည့်ကြည့်မယ်ဒီမှာ PDF file တွေကြာလာတယ်အဲ့ဒီထဲမှာကိုနဲ့ကိုရှာဖွေတဲ့ဟာနဲ့ကိုက်ညီတယ်ဆိုတဲ့စာတစ်ခုကိုကျွန်တော်ယူလိုက်မယ်နော်ယူလိုက်ပြီဆိုရင်ကျွန်တော်ဒီမှာချက်ထားလိုက်ပြီဆိုရင်ဘာရလဲဆိုတော့လမ်းမကောင်းဘူးနော်အဲ့မှာကျွန်တော်တော်ပြီးတော့ down နေလိမ့်မယ် download ဆွဲပြီးသားဖြစ်နေပြီမနော် download တော့ဆွဲဘူးလားပြောတယ်ကျွန်တော် down လိုက်ပြီအခု down ပြီးပါပြီဆိုကျွန်တော်တို့ကတော်ပြီးတော့ဖွင့်ကြည့်မယ်အဲ့ဒါကိုဒီပါဘောဒီမှာနော်ကျွန်တော်တို့ဒီ angle နဲ့ပတ်သက်တဲ့ဒီစာအုပ်စာရေးဆန္ဒလေးတွေကြာလာတယ်ရမယ်နော်အဲ့တော့တခြား file view စာလေးတွေရှိပါသေးတယ်ဒါစာရေးဆန္ဒလေးလုပ်တဲ့ file တွေဆိုရင် DOC တို့နော်အဲ့တော့ကျွန်တော်တို့ခုနကဒီအတန်းတက်ောက်တဲ့ file ဆိုရင်ဗါလဲ HNSHA file လို့ခေါ်တယ်ဒီကောင်ဆိုရင်နော်အဲ့လိုဟာမျိုးတွေအဲ့တော့အဲ့လိုဟာမျိုးတွေကျွန်တော်ရှာကြည့်နေဆိုရင်အဲခုနကအတိုင်းပဲပေါ့ကျွန်တော်တို့ဒီမှာရှာမှာပေါ့ဟုတ်ပြီကျွန်တော်တို့ဒီကဘာရှာမလဲဆိုတော့ဒီထဲမှာနော်ဘာရှာမလဲဆိုတော့အင်တာနက်နဲ့ပတ်သက်တဲ့အကြောင်းအရာကိုရှာမယ်နော်ကျွန်တော်ရှာခြင်းတဲ့ဟာကဘာလဲဆိုတော့ Introduction to internet ကျွန်တော်တို့ကစာလုံးစာကြောင်းကတစ်လုံးနဲ့စာတစ်လုံးနဲ့ရှာမှာမဟုတ်ဘူးစာကြောင်းနဲ့ရှာမှာဖြစ်တဲ့အကြောင်းဒါပဲခုတည်းကိုထည့်မယ်အဲ့တော့ကျွန်တော်ရှာခြင်းတဲ့အကြောင်းအရာကဘာလဲဆိုတော့ file view စာကဘာလဲဆိုတော့ကျွန်တော်တို့ဒီ PDF file view စာရှာခြင်းအဲ့တော့ဒီမှာကျွန်တော်တို့ file type full column PDF ဆိုပြီးကျွန်တော်ရိုက်တက်ကြည့်မယ်ဒါဆိုရင်ဒီမှာကျွန်တော်တို့ internet နဲ့ပတ်သက်တဲ့ PDF စာရေးစာတမ်းတွေကြာလာလိမ့်မယ်အဲ့လိုမဟုတ်ဘူးကျွန်တော် PDF ရှာခြင်းမူကျွန်တော်ကတခါကြီးကြိုက်ရင် research လုပ်ဖို့ကျွန်တော်မှာအရှိတယ်ပေါ့နော်အဲ့တော့အဲ့ research လုပ်ဖို့အတွက်ကျွန်တော်မှာအချိန်မလောက်တော့ဘူးအဲ့ဒါဆိုရင်သူများလုပ်ပြီးသားစာရေးဆန္ဒတွေကိုကျွန်တော်ယူမယ်ယူပြီးတော့ဖျက်ညက်ကတ်လုပ်မယ်ဆိုရင်ကျွန်တော်ဘာလုပ်မလဲဆိုဒီမှာ PDF ဆိုတဲ့နေရာမှာ DOCH အဲ့လိုမျိုးလဲမယ်ဒါဆိုကျွန်တော်ဒီမှာ document file လေးတွေကြာလာမယ်ဒီမှာ DOCE ဆိုပြီးတော့လေအဲ့အိမ်မှာမှကျွန်တော်တို့က define ပေါ့နော်ဒီ define ကိုကျွန်တော်ယူလိုက်မယ်ဒါဆိုရင်သူက download ဆွဲတဲ့ dialogue လေးကြာလာလိမ့်မယ်နော်နိုင်သိမကောင်းလို့เนาะခဏလောက်ဆုပ်ပေးဒီမှာเนาะကျွန်တော်ချက်လာပြီအဲ့တော့ချက်လာတဲ့ခါမှာကျွန်တော်ဘာလုပ်မလဲဆိုတော့အဲ့ဒီ file ကိုတွားပြီးတော့ဖွင့်မယ်เนาะ download ထဲမှာပဲဒီထဲမှာเนาะ download ထဲမှာရှိတယ်ဒီမှာเนาะဒီမှာကျွန်တော်တို့
စာဖွင့်ရင်းကျလာပြီအဲ့ခါကျမှကျွန်တော်ဒီမှာအရင်ပဲ editing လုပ်ပြီးတော့ကိုလိုချင်တဲ့ဟာတွေကိုကျွန်တော်ခြံခဲ့မယ်အမလိုချင်တဲ့ဟာတွေကိုကျွန်တော်ဒီမှာ delete ပြီးပါနည်းဖြတ်နော် size center ကိုအဲ့လိုမျိုးပြန်ပြင်ရေးလို့ရတယ်ရမယ်နော် hello ကြားရလားကြားရရမယ်နော်အဲ့ဆိုဒါလေးတွေကိုကျွန်တော်စမ်းကြည့်နော်ကျွန်တော်ကတော့ဒီတန်းချိန်စီပါပြီဆိုတော့လေတန်းချိန်ပြီပါပြီဆိုတော့ကျွန်တော်ဒီနေရာပါပဲနားလိုက်မယ်နော်အခုပြောတဲ့ဟာနဲ့ပတ်သက်ပြီးလေတခုချင်းစီကိုယ်တိုင်စမ်းကြည့်ပါစမ်းကြည့်ပြီးတော့တစ်ခါတော့စမ်းကြည့်ပါအဲ့ဒါမှမှတ်မိနေမယ်လေလိုအပ်တဲ့အခါကျကျွန်တော်တို့သုံးလို့ရအောင် bye bye okay bye teacher bye bye အားလုံးကိုကျေးဇူးတင်ပါတယ် bye